Ya yerana dia yerana tanga yerana siya tamadu a yodhi miyano laso moyo shiko buza bu nyamanya karo jaya do buza nda panama sirana dhrabi nyauri adoja mimiro aloji adanda ado mo mati emye nida nai bandu lagao doga kati ngini yamja do nai bandu lagao hao maya ki li daroi ချုပ်ရာညင်းရသိညာပြတော်နှိပ်ပန်းသူ၎င်းမိမိတို့အားထုတ်ဆဲပြတော်ဝိပဿနာဉာဏ်သည်လင်းမြန်စွာမဉာဏ်သို့ခြေသူပြု၍နှိပ်ပန်းသို့မျက်မှောက်ပြု၌နေပြစေသုဒ္ဓအာရုပမြင်ရှင်များဗျာမောကုတ်တဝကနွယ်ဝင်ယောဂီဒူတော်စဉ်အပေါင်းတို့ခမညာမူလနတ်ဖြာဆောင်ပုတ်၄၅ကို ညညာဖြပြရွတ်စုပူဇော်ကြပါစို့ခမညာလာနေပြတစ္ဆာနေကုလေကုအလွာအင်္ဂါစနပတရေကိုများနိသုံးပါအစနေရမူလာဘုဒ္ဓဝနိကာလသုံးပြရှင်းရာနေစေ อิจิตเวโกอลเวจมะติเสอะติตันตระมะลุจองดีนันดิโสนะมุโสชินโนมะพะยาอะปะนาโยจุละสุโมยะชิโกไคภีพะยาตะรอจีอะเสผิดตวาระมุโสเจตุรอชินอะกะมาปันฑิตะมุโกสยารอพะยาจี เจตุรโกงดอญาณโตโกอเมตตาวราอุไฑมาตาภิสยารอพะยาจีมาปิริกะทงบงโกมวยนอกจอกจาอนิตาทุบภิขันธาญาณยอกตะบอผ่องปาติจิงมาพะยาอาบอจะซุมมาฮอจาตวาระมุเรอุปาเนติยาไดปุญญีโตเลลาทาทะลอกโจทาทาทะลอกญาณยอกทะลอกโกตะกะระมะริอะเจตุปิโตบาเม มาดิมุจจติยามิต้องก็บัวจักบามาดิมุจจติยามิอะเสไมนาโลดอมิ มาดิมุจจติยามิเฉยไม้นาหลุดอดิอะเตมุมิญาณอุมะดอดอมิเกอะเตมุมิญาณอุระเตียะลิเตฉินชี้ไกตะเลจายะอองดินี่1352ขุนิวาสุลาปิจ้อ9ยันนี่เสแดนแดนจิ้นบะเดมกุอุปัตตะนา นี่มีญญ์เตียะสกังโมยะแลตုံยะเหมี่ยวละเดนี่นานาปัญเตียะปะทันเตียะโซราอภิธรรมขอนจันเนมาตะมะเต็งกะณีวีเป็นดาตุกะถาปุคคละปัญญะกะถาวุฑุยะไมปะทันโซราดิปะทันเตียะรอจีตုံးตะสิญญ์นอมูรอมาตะดุฏฐะตัตตะหะบอตะดุฏฐะตัตตะหะมา ပဋ္ဌာန်းတရားတော်ရှင်ကျင်တော်မူတော့မှာရောင်ကြီးတော်တွေရဲ့လိုကွန်ပျူတာတာကိုအဲ့တော့တရားတွေကတရားတော်မှာဒီပဋ္ဌာန်းတရားနာကြတာမိမိဝီသိကိစ္စမှာပြန်အကောင်းဆုံးအစင်ကြေသေးတယ်လို့ဟောမိတာပါအဲ့တော့အဲ့ဒါလေးမပြောခင်ဟိုယောဂီအဟောင်းနေများပါတယ်ပြည်စုံတော့သုလာသောတပညာလေးပြန်နှွေးကြည့်ရအောင်ခန္ဓာဖြစ်စဉ်လို့မြတ်တဲ့သဝိတ္တနာတော်ကြီး အယုံစိုက်ပေးကြပါဦးဝိဇာဗလာဘာမသိတယ်တရားလည်းဝိဇာဗလာဟုတ်တယ်ဟောဒီခန္ဓာဘာယုံနံတရားမှန်သမျှကိုဟူရနာရသိတတ်တဲ့ဖြစ်တတ်ပြတတ်တဲ့ဒုက္ခသစ္စာဘာပဲလို့မသိကြတာကဝိဇာသစ္စာမသိတဲ့ဝိဇာရှင်ပါရိအာတုဘာလိဝိဇာဗလာပြည့်မြင့်မှုသင်္ကာရအာတုသည်ပြည့်မြင့်မှုသင်္ကာရဘာကြောင့်အာတုဘာလိ သစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ကာရအာတုသည်ကြောင်းကျိုးဆက်ပါအဝိဇ္ဇာပစ္စယသစ္စာပါဗျာသင်္ကာရအာတုရင်ဘာတွေကျိုးပေးသလဲသစ္စာပါဗျာ
၅ပါးယုံ난တရားကြိုးပြီးဒီခန္ဓာ၅ပါးယုံ난တရားပဲအတွက်ကြောင့်ကြိုးပြရပါလိမ့်ပြည့်မြင့်မှုသင်္ကာရအာရုံလိုပြည့်မြင့်မှုသင်္ကာရဘာကြောင့်အာရုံပါလိမ့်သစ္စာမသိတဲ့ဝိဇာရှင်ပြည့်မြင့်မှုသင်္ကာရအာရုံသည်ပြည့်မြင့်မှုသင်္ကာရအာရုံခြင်းကြောင့်ခန္ဓာ၅ပါးယုံ난တရားကြိုးပြီးဒီကြောင့်ကြိုးစပဝိဇာပိတရားသင်္ကာရသင်္ကာရပိတရားခန္ဓာ၅ပါးမိဂုံးလေးတွေဖြေပါခန္ဓာ၅ပါးယုံနာတရားတိတိကြပြမကဖန်သင်ရလားအဝိဇ္ဇာသင်္ခါရကဖြစ်စေရလားဝိဇ္ဇာသင်္ခါရဖြစ်စေရပါဗျာခန္ဓာ၅ပါးယုံနာတရားတိတကုရှင်တွေကဖန်သင်ရလားဝိဇ္ဇာသင်္ခါရကဖြစ်စေရလားဝိဇ္ဇာသင်္ခါရဖြစ်စေရပါဗျာခန္ဓာ၅ပါးယုံနာတရားတိအလိုလိုဘောလောက်လားဝိဇ္ဇာသင်္ခါရကဖြစ်စေရလားဝိဇ္ဇာသင်္ခါရဖြစ်စေရပါဗျာအလိုလိုဘောလို့ဗာဒိတိတယ်အာဟိတုကဒိဋ္ဌိနိယတာမိစ္ဆာဒိဋ္ဌိသုံးပါးထဲမှာအဆိုးဝါးသောဒိဋ္ဌိလောင်းမိတာပါဖြင့်ခန္ဓာ၅ပါးယုံနာတဲ့အလိုလိုပေါ်လာကလားအဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့ကိုဖြစ်စေတဲ့လက်တဲ့အကြောင်းရင်းတွေဘယ်သူတွေပါလဲအဝိဇ္ဇာသင်္ခါရတွေဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ပါလဲဒါပေခန္ဓာဖြစ်ကြောင်းအမှန်တရားတော့ဘာသင်ပါလဲဒီကိစ္စသင်းသည်တန်တရားသင်းသည်ဆက်ပြေပါအဝိဇ္ဇာသင်္ခါရကဖြစ်စီရသည်ငါသရဝတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီရယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီရသည်ပုဂ္ဂိုလ်တ ত্ত্ব ဝါတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စီရခန္ဓာ၅ပါးယုံနံတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ ত্ত্ব ဝါငါသရဝပါပါသလားခန္ဓာဖြစ်ကြရမှာငါသူတို့ဘယောက်ျားမိန်းမပုဂ္ဂိုလ်တ ত্ত্ব မှာပါတော်ကြတော့ဗာဒိတိပြုသက္ကာဒိတိပြုဒီခန္ဓာဖြစ်ကြောင်းညာရှင်းကတော့ဗာသင်ဒီကိစ္စသင်ဒါပြန်ခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြောင်းနားလေရတာဒီဗာပြုပြီးဗာသင်နေပါလေသက္ကာဒိလည်းပြုတဲ့ဝိသိကိစ္စလည်းသင်တဲ့သို့သောခန္ဓာဖြစ်ကြောင်းတရားတွေဘယ်ကာလနှောအာရုကကြပါလေကျိုးတရားတွေလားအကြောင်းတရားတွေလားအကြောင်းတရားပါဗျာဒီလုံနေပြီးသောတိတ်္ကာရတော့ဝိဇာသင်္ခါရတုအတိတ်ကြောင့်နေရာနှစ်ပါးအတုခဲ့တဲ့အောင်းခန္ဓာငါးပါးတော့ဘယ်ရောက်သွားပလဲသုပြေခဲ့ပြီးကွယ်လွန်ခဲ့ပြီးတည်ကြည်ခဲ့ပြီးခိုင်မြဲလို့လားမခိုင်မြဲမြဲလို့လားမခိုင်မြဲမြဲတဲ့သဘောကြီးတော့အတိတ်ကြောင့်နေရာနှစ်ပါးအတုခဲ့တဲ့အောင်းခန္ဓာငါးပါးချုပ်ပြေကွယ်လွန်တည်ကြည်ခဲ့တဲ့သဘောကြရင်ခိုင်နေမြဲတယ်လို့ယူမှားတဲ့ဗာဒိတိပြောရမလဲသဗ္ဗတာတိတိပြုတ်သည်သို့သောဟောင်းခန္ဓာငါးပါးသည်မခိုင်မြဲတဲ့သဘောကြီးလို့ချုပ်ပြက်ကိုလုံးတည်ကြည်ခဲ့ရညာတော့လေတည်ပြီးတော့ပြတ်တော်သောလားသူချုပ်ပြက်သွေးပေါ်မှသွားတယ်နမသူနလားသူနောက်တဲ့အသိခန္ဓာတင်ကြပေါ်စီဖို့ရေးအဝိဇ္ဇာသင်္ခါရဥစွာအကြောင်းမျိုးစီအပြင်ကြည်သိပြုထားခဲ့သေးသလားအကြောင်းမျိုးစီအပြင်ကြည်သိပြုပါဗျာတည်ပြီးတော့ပြတ်တော်သောလားမဟုတ်လားသဘောကြရင်တည်ရင်ပြတ်တာပါဘလို့ယူမတဲ့ဗာဒိတိပြောရမလဲဥစ္စာတွေပြုတ်တယ်ဒါအကြောင်းခန္ဓာဟောင်းခန္ဓာအတိတ်ခန္ဓာအပြက်ခန္ဓာဘက်ကနေဒိဋ္ဌိဖြုတ်ပြတဲ့ဤတော်မိတာပါယခုဘယ်ကာလမှာဘယ်ခန္ဓာနဲ့များတူနေကြပါလိမ့်များဖြစ်ယခုဖြစ်တဲ့ပိစုပန်ကာလမှာပိစုပန်ကျွတ်တော်လာဖြစ်နေအတူနေကြတဲ့အတိတ်ခန္ဓာ၅ပါးကြီးလည်းအလိုလိုပေါ်လာသလားချုပ်ပြက်ကိုယ်လုံးမပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးရဲ့အကြောင်းမကင်းတော်အပြင်ပေါ်လာတဲ့ကျိုးတရားတွေလားကိုယ်လုံးမပြီးပြတဲ့ဟောင်းခန္ဓာ၅ပါးနဲ့ပိစုပန်ကာလမှာအတူနေကြတဲ့အသိခန္ဓာ၅ပါးတို့သည်ကြောင်းကျွားပြင်ပြတ်နေသလားကြောင်းကျွားပြင်ဆက်နေသလားကြောင်းကျွဆက်နေသောသဘောကြောင့်ကြောင်းကျွပြတ်တာပါဘလို့ယူမနဲ့ဗာဒိတိပြောရမလဲဟုတ်ပါရဲ့ပြုတ်တယ်သို့သောပိစုပန်ကာလမှာအတူနေကြတဲ့အသိခန္ဓာနောက်ကိုတော့ချုပ်ပြက်ကိုယ်လုံးမပြီးပြတဲ့ဟောင်းခန္ဓာ၅ပါးသည်တစိုးတသိတတိုတတိတပိုင်းတစတမုံတမွာလိုက်လာနိုင်ပါသလားကူလာနိုင်ပါသလားကူလာနိုင်ပါဗျာရွှေ့လာနိုင်ပါသလားရွှေ့လာနိုင်ပါဗျာပြောင်းလာနိုင်ပါသလားပြောင်းလာနိုင်ပါဗျာအတိတ်ခန္ဓာတော့ဘယ်ဟောင်းခန္ဓာမှာမလိုက်ပါနဲ့တဲ့သဘောကြရင်ခန္ဓာလိုက်နာပါပဲလို့ယူမတဲ့ဗာဒိတိပြောမလဲသတ္တတတိပြုတ်သည်ဘယ်ကာလဘယ်ဘဝဘယ်ခန္ဓာလဲမှာပုဂ္ဂိုလ်သတ္တဝါမှာပါတဲ့သဘောကြရင်တက်ကာဒီပြုတ်သည်ဟောင်းခန္ဓာမခံမြင်တဲ့သဘောရှိလို့ချုပ်ပြေသေးဘဝငါရတဲ့သဘောကြရင်သက္ကတာတိတိပြုသည်အကြောင်းမပြလို့အကျိုးပေးတိခန္ဓာတင်ရပေါ်တဲ့သဘောကြရင်
ဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျတော့ဗာဒီတိပြုံးဥစ္စာပြုံးနေအဖြစ်ကိုသဘောကျအဒီပတိပစ္စည်းရောမနေ့ပိုင်းမှာအပြီးပြောမှဖြစ်တော့မှာရက်က3ရက်ရောက်လာပြီအဲ့တော့မပြောခင်လေသူပေါင်းပြီးတော့ရုပ်ဘတရတဲ့ပူဇော်လိုက်ကြအောင်သူဟေတုပစ္စည်းရောအာရမဏပစ္စည်းရောအဒီပတိပစ္စည်းရောအနန္တရာပစ္စည်းရောတမအနန္တရာပစ္စည်းရောသဟာဇာတာပစ္စည်းရောဟိညာမိညာပစ္စည်းရောနေတရာပစ္စယဥပါနေတရာပစ္စယဥရိဇာတာပစ္စယပစ္စာဇာတာပစ္စယအာဒေဝနာပစ္စယကာမပစ္စယဝိပါကပစ္စယအာဟာရပစ္စယဣန္ဒရိယပစ္စယဇာနာပစ္စယမေဃပစ္စယတံမြူတာပစ္စယဝိပယုဒ္ဓပစ္စယောဟာတိပစ္စယောနာတိပစ္စယောဝိကတာပစ္စယောအာဝုဒ္ဓပစ္စယောတိဒီပဋ္ဌာန်ဥဒေသလေးရလဲအာနိသင်တော်ထက်မြက်တယ်နော်အဲ့တော့ညာညာအိယာဝင်တော်မှာသူ့စီးချအိလို့ရှင်ဟိုမကောင်းဆိုးဝါးတွေတရေတစီတွေတော့ကိုနာကိုမကနိုင်မချောက်လာနိုင်ဘူးပေါ့အဲ့ဒါဘုန်းကြီးတို့တမိလိုနေတဲ့ကလေးမတယောက်ရန်ကုန်တောင်ဩကလာမှာအိမ်ငားနေတော့အဲ့ဒီငားအင်းရှင်မလားဘာလားမသိဘူးတစီမကျွတ်တဲ့တတ္တဝါတယောက်ရှိတယ်အဲ့လိုသူကလည်းညညာကြတော့ဒီဟာလေးကိုစီးချစီးချအဲ့လေကြီးတော့အဲ့လိုညညာကြရင်သူ့ခြေမှာလာလာထိုင်းနှံတွေ့ရတယ်သူစီးဝိုင်းချထားတဲ့တဲတော့မဝင်နိုင်ဘူးပေါ့ဒီလိုလေးနောက်ဘုန်းကြီးတို့ရွတ်တဲ့ခါရောက်တဲ့ခါကျတော့မှအဲ့လိုရောက်တယ်နဲ့ဟိုပြီးပြီဆုံးဆုံးရွတ်ပါပေးတာကတော့နောက်မှပျောက်ပြသွားတယ်တော့တာကိုအဲ့တော့ဒါလေးရလဲဗမာပြည်မှာကြတော့ဟိုမြို့တိုင်းအနှံ့ဆိုပြောကြပါသူဟိုနေဇတ်တရားစပြီးတကလားဒီပဋ္ဌာန်းတရားတော့ရပ်ပူဇော်ကြတာတွေနေရာအနှံ့ပဲဒါတွေလဲကောင်းမလို့ရတယ်ပဲတချို့ကအယုတ်ကိုအာမပေးကြဘူးအယုတ်ဟာအသားလောက်မကောင်းဘူးဆိုပြီးတကလားချို့ကပြစ်တင်ကြတယ်မဟုတ်ပါဘူးသူ့ဟာနဲ့သူတော့ကောင်းတာကြီးတယ်ပဲဒီလိုဓိအမတုဏ္ဏနာပုဂ္ဂိုလ်ရွတ်ပတ်တဲ့တဲ့ဘောဒါဓမ္မနုဒတိဖြစ်နေတာပဲအကျိုးကတော့ရှိသူ့ရတဲ့တော့ရှိနေတာပဲဒီလိုဓိအနုဒတိ7ပါးထဲမှာဓမ္မနုဒတိကောင်းကောင်းဖြစ်နေတာကြီးပဲဒီလိုဓိအဲ့တော့ဘုန်းကြီးတို့သခိုင်းတောင်ရုပ်ဆိုလို့ရှင်ဟိုသီလရှင်ကျောင်းတွေကရွတ်ကြဘုန်းကြီးကျောင်းတွေကရွတ်ကြတယ်တစ်ခါတခါတရားတွေကို3-4ခုလုံးများပြန်ရွတ်နေကြတယ်ဒါကောင်းတော်လို့ရတယ်ဘောဘုန်းကြီးတို့သခိုင်းတောင်ရုပ်ဆိုတာကပြည့်ရွေကြာကြီးပြည့်ရွေကြာကြီးနဲ့ဖြည့်ချောက်ခံနေရတာဒီလိုလေဘယ်တော့ပဲငလင်းကြီးကလှုပ်တော့မလိုလိုဘယ်တော့ပဲသခိုင်းမျိုးကြီးပျောက်ပြက်သွားမှမလိုလိုဒီလိုတွေဒါမဲ့ဒီလိုတွေဖရာကုံတရားကုံတန်ခါကုံတွေကိုဓမ္မနုဒ္ဓိတွေပွားများနေကြတော့သခိုင်းတောင်ရုပ်ကြီးထုဘေးတင်တာမရှိဘူးနောက်ဘုန်းကြီးတို့တို့လည်းမများပဲဥယျာဉ်မများပဲမယ်ဟိုမုံရမုံကြီးတန်ဘုတ်တွေဆရာတော်ဗျာစီစဉ်ပေးထားတော်မူတဲ့ငလင်းကဂါထာတော်ကြီးဆိုတာဘုန်းကြီးတို့ကဟိုထားပြီးတော့မှနေ့တင်နေမြာဘုန်းကြီးတို့တောင်ရှိပဲမှာတော်ရဲမှာလည်းဘုန်းကြီးတို့ဟုတ်စရာတပဲနှစ်ပါရွတ်ကြတယ်တောင်နောက်ဘက်မှာလည်းဦးစင်းတွေကိုဘဆယ်ပါသူပေါင်းပြီကလာရွတ်ကြတယ်အဲ့လိုတွေရွတ်နေလို့ပဲလားမသိဘူးပေါ့အဲ့တော့ဟိုတနေ့ကငလင်းလှုပ်လိုက်တာညနေပိုင်းမှာဘုန်းကြီးတို့သိတော်မသိလိုက်ဘူးမိတယ်ဟိုငလင်းလှုပ်သွားတဲ့သိလိုက်လားတဲ့မသိလိုက်ဘူးလို့မောရမတ်တစကားပြောနေတာကိုနောက်တဲ့ကျတော့မှကြီးတဲ့ပကံမှာပြက်လိုက်တာတွေဘုရားတွေကိုစူရီ400ကျော်လောက်အဲပြိုကြကုန်တာတွေဒီလိုတွေဖြဲချောက်ခံနေတာကဇိုင်းသခိုင်းတော်မျိုးတကယ်ဖြစ်တော့ကပကံဒီလိုဒီဒီလိုပါပဲအခုမိုးခေါင်နေတယ်အဲ့တော့ဟိုတနေ့ကြီးကဘုန်းကြီးတို့တော်ကြောင်မှာဘုန်းကြီးအပါဝင်ဆရာတစ်ပည့်သုံးပါးပဲရှိတာပေါ့ဒီလိုဒီမိုးပြည့်တော်ကြီးကိုဘုန်းကြီးတို့ပို့ထားပြီးဒီကလာကျူးဆဆကြွကြတာပထမခေါက်30ကျွတ်တယ်နောက်ခေါက်30ကျွတ်လို့မကျွတ်ခေါက်60ကျွတ်တယ်ခေါက်60ကျွတ်လို့မကျွတ်ခေါက်90ကျွတ်တယ်မနေ့ချိန်ညတစ်ချိန်တခေါက်ကမနှိမ့်မမြန်ညွှန်ရင်တမိနစ်တမိနစ်ကြာတယ်အဲအခေါက်90ဆိုတဏ္ဍာရွယ်လောက်ကြာတာဗောအဲ့ဒါညမိနစ်ရွတ်နေကြတော့အဲ့တော့သခိုင်းတောင်ရုံမှာလေဘုန်းကြီးတို့သခိုင်းတောင်ရုံမြောက်ပိုင်းတော်ချောင်းရှိရာမှာ
ဘယ်ကြောင်မှရေဝဲအသုံးလွတ်တဲ့ကြောင်လည်းမရှိဘူးရေဒီနဲ့ဝဲသုံးကဘောက်စားလေးနဲ့ဝဲသုံးကလည်းသုံးလိုက်ကြတာလေဖုံးတို့မိုးတယ်ကြော့သွားတယ်ရေတစ်သက်မှမဝဲလည်းရဘူးဒီလိုတွေသူများဖုံးသိမ်မိုးလေးရွာသွားတယ်ဖုံးတို့ရေကန်ထဲမှာတပေရလဲတပေခွဲရလဲဒီလိုတွေယုံတော့မယုံကြဘူးဒီလိုတွေအဲ့တော့သူတို့ဒီမှာဖုံးသိမ်မိုးလေးပဲရွာသွားတယ်ဖုံးတို့မှာရေကန်ထဲမှာပေနဲ့ချီရဆိုတော့တချို့ကမယုံကြဘူးအဲ့ဒီလိုဒီအဲ့ဝါရာကျွတ်သွားတယ်ဘုန်းတို့ရေတစ်သက်မှဝယ်မသုံးလို့ရဘူးအဲ့တော့ဒီဆောင်မုံလာပြေကြောကြဘိုးကြီးရွာပြီးတော့မှရေကန်ရှန်သွားတော့တစ်နှစ်သာဖူလုံသွားပြီဗောဒီလိုဒီအဲ့မယုံတဲ့ပုံကိုတွေတော့သူတို့အကျိုးမရှိကြဘူးဗောဘုန်းတို့တော့ယုံကြည်တယ်တော့ဘုရားကိုမျှလဲမျှနိုးတယ်ယုံလဲယုံကြည်တယ်ဘုရားသခါကိုလည်းအလေးထားပြီးဥထိတ်ထားတယ်ဒီလိုဒီအဲ့တော့ဘုရားစီစဉ်ပေးထားတော်မူတဲ့ဒီငါးမင်းပြိဟာဒါမိုးရောင်တစ္ဆာပြုထားတဲ့ဟာပဲနော်လေဒီဆရာတို့ဖခင်မစီစဉ်ပေးထားတယ်မို့တဲ့မိုးနတ်သားတွေလေနတ်သားတွေဖိတ်မာရကပြုတ်ပြီးဒီကာလမှာခုနရွတ်တာဖတ်တာဒီထဲမှာမရွတ်မရသေးလို့ရှင်မိုးကမွားကြီးဆိုတာအဲမိုးရသေးတဲ့ကမွားသားပေါ့လေဒီဆရာတို့ဘယ်စီစဉ်ပေးထားကောအဲ့ဒါလည်းရွတ်ကြဖတ်ကြတယ်အဲ့တော့ဘုန်းကြီးတို့မှမိုးမကောင်းဘူးပေါ့အဲ့တော့အခုတော့ဂျိတ်သားကနေပြီးတဲ့ကာလရေပိုက်တွေထားတော့ဘုန်းကြီးတို့ရွတ်ဖို့တော့မလိုတော့ဘူးအခုရွတ်ဖို့မလိုလို့မရွတ်တော့လေတကယ်ခေါင်းနေတာပဲဝန်ကျင်ကရာသမားလေးတွေဒုက္ခရောက်ကြမှာပေါ့ဒီလိုတွေဘုန်းကြီးတို့ရွတ်ပတ်နေလို့မိုးလေးပါလေမှန်းရွာရွာနေလဲကျုပ်တို့တရားကောင်းမှလည်းမသိပါဘူးဒီလိုတွေဒီအာနိသင်တွေသူတို့ဘာမှလည်းနားမလဲပါဘူးဒီလိုတွေတော့မရှိတာလည်းမသိတာခက်တယ်ဆိုတော့အတော်တာသွားတဲ့စကားနောက်တကဘုန်းကြီးတို့ကခုတော့เจ้าမှာခုဘုန်းကြီးတို့84နှစ်ပြည့်တော့ငါးတဲ့ကိုရက်ပိုင်းလေးဝင်လာပြီအဲ့တော့ဆရာဝန်ကြီးတွေတစ်နှစ်တကာကျမရေးစစ်ပေးကြတယ်ဘာပြောကားမှမရှိဘူးဒီလိုတွေတီတီကိုဆေးအောင်ကြည့်တော့နှစ်စဉ်တနည်းချင်းအများနာပြင်မလို့စစ်ပေးလေရှိတယ်ဒီလိုဘာယောဂါမှမရှိဘူးယောဂါမရှိချင်းကြောင်းရင်းကလည်းဖះအဆူဆူခွင့်ပြုတော်မူခဲ့တဲ့ဆေးတော်ကြီးအမြဲမီဝဲနေတာကိုဟိုဇီးပြူစီဖန်ကားစီဆိုမှဘုန်းကြီးတို့ဖန်ကားစီပဲဖန်ကားစီကိုနွားကျင်နေတဲ့စိတ်ပြီးဒီကလာမှာ150ဝင်150ဝင်အိုးကြီးတွေရှစ်အိုးလောက်စိတ်ထားတယ်အဲ့တအိုးကိုတတင်းဝဲတတင်းဝဲလောက်ထည့်လိုက်ရင်အကြီးရတော့ဆုံးခံတဲ့ခောစကံရွာကြောက်တာဆဲရွာကဟိုတောင်သူကြီးတူကခိုင်းနှွားတွေအများကြီးရှိတော့သူကနေပြီးတော့တောင်ယူလို့မှလူနေတယ်ပေါ့ဘုန်းကြီးရှေ့ကလန်ပုံကြီးတွေငါးဘုံတော့ဝယ်ပို့ထားခဲ့တယ်ဒါသုံးဘုံတော့ရရင်သူအကြောင်းကြလာတယ်သုံးဘုံတော့ပြေးပြီးအကြီးကသွားနဲ့ကတ်သွားပြီးတော့မှကားနဲ့တဲခိုင်းလိုက်တယ်ပေါ့ဒီလိုဒီအဲ့တော့ဒီဆေးတော်ကြီးကိုမိဝဲနေလို့လားမသိဘူးဘာရောကမှမရှိဘူးပေါ့ဒီလိုဒီဘုန်းကြီးရဟန်းခံတဲ့ကံမှာဒုံဘဝဟူတဲ့ပုံကများလည်းသိကြပါတယ်အဲ့တော့ယဟန်ဖြစ်ကယဟန်ဖြစ်သောဒုက္ခနာမှာတင်းတွေကမထွက်ခင်ကာလမှာမိယာလေးပါရှောင်းရံလေးပါဆောင်းရံလေးပါပေါ့ဆောင်းရံလေးပါဆိုတဲ့တည်းမှာသွမ်းတင်ကန်းကြောင်းဆေးဆေးနဲ့ပတ်သက်ရင်ပုတိမုဒ္ဒဗေဒိသဒီနွားချင်းငယ်နဲ့ဖန်ငါးသီးကိုနွားချင်းငယ်နဲ့စိန်ထားတဲ့ဒီအကြီးကိုပြီးဝဲသုံးစားပြီးကာလယဟန်တဲ့အာထုပ်ပါဒီလိုဒီအဲ့တော့ဖယားလာခင်ကတဲမုံမြတ်မကပြောင်းသွားတယ်ဒီလိုဆေးတော်ကြီးမပြောင်းဘူးဒီတမျိုးတည်းပဲနောက်ကယောဂအမေများတော့ဘယ်ယောဂဖြစ်ရင်အဲ့တော့ဘယ်ဆေးနဲ့မိဝဲဆိုတော့ဒီလိုလေဆေးဝါဆေးတော်ကြီးကဟိုအမျိုးမျိုးဖះကဟိုမညွန်ကြခဲ့ဘူးဘာယောဂပဲဖြစ်ဒီဆေးတော်ကြီးတမျိုးတည်းဒီလိုဒီအဲ့တော့အဲ့လိုတွေဟိုဖះကြီးကြီးပြူပြူခွင့်ပြုတော်မူရဲအဲ့တော့ပစ္စည်းတကုသုံးဆောင်သူမရှိဘဲနဲ့အလားပါမဖြစ်ပါသေးနဲ့ဆိုပြီးဒီကလာဖះကြီးညိုတာနဲ့ဘုန်းကြီးမြတ်မြတ်နုံနုံမှီဝဲနေတာပဲတချို့ကနန္ဒရီစောစလေးအဲမတော့နိုင်မှုလေးနဲ့ယောဂများကြမှာဗောယောဂများကြမှာဗောအဲဘုန်းတော်တော်ကြောင့်ကရိတ်တာကဥစဉ်နေရတော့ဒါမှီဝဲနေတာမသိဘူးအသက်ကြီးတဲ့လွယ်ကြီးတဲ့သူလိုက်ဘာယောဂမှာမရှိဘူးငဲတဲ့သူလည်းငဲတဲ့သူလည်းဘာယောဂမှာမရှိဘူးဘုန်းကြီးကစပြေကကြီးမဟုတ်ကြတဲ့အကုန်လုံးတော့တက်တွေကိုဒီလိုဒီအဲတော့ဟိုတက်ငယ်ရမ်းရလို့မရှိသလောက်ပါပဲ30အောင်ငယ်တဲ့ရဟန်းမရှိပါဘူးဘုန်းကြီးတို့စီမှာဒီလိုဒီအဲဒီဆေးတော်ကြီးကိုမိဝဲနေလို့လားမသိဘူးဘယ်ယဟန်းမှာဘာယောဂမှာမရှိကြဘူးဆေးုံတရားတဲ့လိုလည်းမရှိကြဘူးပေါ့ဒီလိုဒီဒါဘုရားကိုယုံကြည်တဲ့အကျိုးကျေးဇူးတွေဒီလိုဒီအဲ့တော့ဘုန်းကြီးကခရီးသွားတဲ့ခါကျတော့အရေးယူသွားလို့အဆင်မပြေတော့အခဲယူသွားတယ်ပေါ့အဲအဲ့လိုလေးတွေ तू ကဟို3လလောက်3လ3လဝယ်လို့စိမ့်လိုက်ရင်ဖန်ကားကြီးကအရေးပျော်သွားတယ်အစီပဲကြမ်းတယ်ဒီလိုလေအဲ့တော့အောက်မှာအနှစ်အနယ်ထိုင်းနေတယ်ပေါ့အဲ့တော့စေဟုတ်တို့ကုံသွားတဲ့ကောင်မှာဒီအနယ်နှစ်တွေယူပြီးကလာလုံးပြီးတော့မှအချောက်နှံ့ထားလိုက်တော့ခ
ခီးသွားတဲ့ခါကျအဲ့ဒါယူသွားတော့မိဝဲတဲ့ဘောအပြတ်တော့မခံဘူးဘောကိုကိုနေရာကိုနေတဲ့ခါကျတော့အရေးမိဝဲတဲ့ဘောအရေးကပို့ပြီးတဲ့ခါလားအဲအာနိသင်ပို့ထက်မြက်တယ်အထူးသဖြင့်တော့ဘုန်းကြီးတို့ကအစာနဲ့သိပ်မဝေးခင်မိဝဲရင်ဘာမှပြို့တာတွေအန္တရာယ်မရှိဘူးစားလေးခတ်တော့ရင်ပို့ပြီးတဲ့လားအာနိသင်ထက်မြက်တယ်ဒီလိုဒီအဲ့တော့ဘုရားဆုံးမတွေကအဲ့တော့အမတမာကုရုံတော်ပြန်ထမ်းပြေကလာဆုံးမထားတဲ့ဟာတွေနောက်တကအကျဉ်းကြံအကုံစင်မကြံအောင်သိတော်မူတဲ့တပ်ပြီးတော့ညာတော်ကြီးနဲ့ခွင့်ပြုတော်မူခဲ့တဲ့သေတော်ကြီးဒီလိုဒီအဲ့ဒါနဲ့ဘုန်းကြီးရန်ဖြစ်ကားသာမဟာအမရဘုရားမဟာကန္တုံမှာတရက်တော်ကိုတက်တက်လို့စာအုပ်ကလေးတွေ့တာနဲ့ပြင်းပြင်းနဲ့ဖတ်ကြည့်နေတာကိုအဲ့ဒီမှာနောက်ပိုင်းဘာတွေ့ရတယ်လဲဆိုတော့ဟိုပရိုတင်းဓာတ်ဟိုခွဲကြပြီးတော့မှဟိုဓာတ်ခွဲပြီးတော့မှသူတို့ဟိုစည်ရင်းလေးတွေပြုတ်ထားတာပေါ့လေခမင်းကျတို့အမြဲတမ်းစားတော့နေတယ်အမဲသားတို့ဟိုငါးတို့ကြက်တို့ဝက်တို့ဆိုတာတွေက25ရာခိုင်နှုန်းနဲ့ကျိုးပိုတာတခုမှမတွေ့ရဘူးအသီးနှံကျတော့30ရာခိုင်နှုန်းတို့35ရာခိုင်နှုန်းတို့သူတို့တွေ့ရတယ်အာလူနဲ့ကလေးပဲက40ရာခိုင်နှုန်းတွေ့ရတယ်အဲ့ဒီမှာလေဈီးပြူသေးက80ရာနှုန်းဖား90 85ရာခိုင်နှုန်းအဲ့ဒါမှာအော်ဘုရားကိုတော်မြတ်ကြီးအာဟိုးစရာကောင်းလိုက်တာပါတာခွဲခန်းမှမရှိပဲနဲ့ပါသိပ္ပံနည်းနဲ့စံသတ္တကရိယာမှမရှိပဲနဲ့ကြည်သန်းလုံးမစောနှစ်ပေါင်း2500ကျော်ကခွင့်ပြုသွားလိုက်တာဒီနေ့အချိန်ကမှဓာတ်ခွဲကြည့်လိုက်တော့ပရိုတင်းဓာတ်အများဆုံးဖြစ်နေပါဘောလားဒီလိုလေအဲ့တော့ဘုန်းကြီးတို့ဘုရားသားတော်တာနာထက်ဝဲကျော်မှာဘုန်းကြီးတို့အတတန်းထက်ဝဲကျော်ခောက်ချုပ်ကြတော့မှာတာနာပေါင်းခါချုပ်ပြီးတော့ဝင်လာတာကိုအဲ့တော့ဘုရားအဆုံးအမတို့မျက်မျက်နှုံလိုလိုက်စားတယ်ဘသူလေးလဲလေးလာတယ်မနဲ့မှတ်ပါတယ်ကြက်စရာကြီးလည်းကြက်ထားလိုက်တယ်ဒီလိုဒီအဲ့တော့ကိုကဟိုနောက်ကြပြီးတော့မှာပါဏဝန္တာပါဏတောင်ထန်းဆောင်တဲ့ပုဂ္ဂိုလ်ဆိုတော့ဟိုအသွန်ပြီးကလာစွန့်နေသမျှအဲသူများတဲ့နှစ်ဆလောက်တိုးပြီးတော့ကြိုးစားနေရတယ်ပေါ့ငယ်ပြူတွေတဆဆိုဘုန်းကြီးကနှစ်ဆလောက်ကြိုးစားနေမှာတော်ကကြကြတာကိုအဲဒီနည်းနဲ့ကြိုးစားနေလို့အဲ့တော့အမှန်တော့ဒီလိုဟောဖို့ပြောဖို့တွေဘုန်းကြီးတို့ရည်ရွယ်ချက်ထက်မှာရမ်းဖြစ်ဖို့ဟောဖို့ရည်ရွယ်ချက်ထက်မှာမပါပါဘူးကိုတရားလေးကိုဇောက်ကြအားထုတ်ခြင်းလို့ဟောလာတာပါပဲသူတို့တတ်သိပညာမနေသာဆိုလိုပဲလူတို့ကရင်နည်းနည်းပါးပါးဟောလိုက်ပြောလိုက်နဲ့လူတို့ကဟောတတ်စာပြုလာတာကိုအယံဖြစ်တော့ဟောတာပြောတာပို့ဟောတာပြောတာသွားတာပေါ့လိတာတာလည်းများကုန်ပြီဟိုဒီလူတွေဒါမှမဟုတ်တော်တော်ယဟန်လို့ရနိုင်ခဲ့တဲ့ဒုံလပါတရား၅မျိုးဆိုတာဖះဟောတာရှိသေးတယ်အဲ့တော့အိမ်တော်ယသားကြပြီးမှဝတ်လာတဲ့ယဟန်ကိုတော်တော်လို့ခေါ်တယ်လူပြိုကြီးကလည်းဝတ်လာတဲ့ယဟန်ကိုတောင်ပြန်လို့ခေါ်တယ်တောင်ပြန်တော်တော်အပြော့ခက်တယ်ဆိုတော့မှအဲဒါနဥဒ္ဓမှာသလိုလေးကြီးတယ်အဲတော့တောတော့ယဟန်တို့ ਨੇ ပတ်သက်ပြီးကလာဒုံလဘတရား၅မျိုးလေးရှိသေးတယ်ဒါလည်းဘုရားဟောတာတာပဲအဲတော့ယဟန်ပုံစံအချိုးစကြနေတဲ့တောတော့ယဟန်မျိုးလေးရခဲ့တယ်တဲ့ဘုန်းတို့ကန္တန်ဆိုတော့အသင်ပြခံလာတာဟိုးတင်ကောင်းဘလို့ရန်ရတယ်ဘလို့လက်ကတော့ထိုးရတယ်ဘလို့ယုံရတယ်ယုံရင်အချိုးစဘလို့ရှိရတယ်ဒါတွေလက်ထပ်သင်ပြလာတော့ဘုန်းကြီးမပြောခြင်းဘယ်သူမှဘုန်းကြီးကိုတောတော့လို့မသိဘူးတယ်လူတွေအဲ့တော့ယဟန်ပုံစံအချိုးစားကြနာတဲ့တော်တော်မျိုးလည်းရခဲ့တယ်။ဆိုးဆိုးမှလည်းတော်တော်လည်းရခဲ့တယ်။လူချင်းလူချင်းနေမပြောက်ပါပဲနဲ့သူကဟိုဆိုးဆိုးမှလည်းခက်ခဲတဲ့အားတွေကအများကြီးဟိုတို့ဆိုးဆိုးမှလည်းတော်တော်မျိုးလည်းရခဲ့တယ်။နောက်တစ်ခါဘဟုသုဒ္ဓနဲ့ပြည်သူနဲ့တော်တော်လည်းရခဲ့တယ်။တယ်လူတွေဒါမှမဟုတ်ဘဟုသုဒ္ဓကတော့ဘုန်းကြီးတို့ကဒါဘုန်းကြီးတို့အသက်သွေးကြောကိုဟောတယ်ပြောတယ်ဆိုတာကဆရာမဟုတ်ဆရာတော်ပြီးဥပနိဒ္ဒအတိုင်းဒီကိုလေးလာစီဘူးထားတဲ့ဒီဘုသူရနဲ့သုံးလင်းစွာမှွေနောက်ပြီးဒီကလာတခါရံမှတဲ့အကျိုးများပါပြင်ကဟောပြောဆုံးမတာကိုတော့ဘုသူရနဲ့တော်တဲ့မျိုးဘုသူရနဲ့ပြည်သူနဲ့တော်တဲ့မျိုးလည်းရခဲ့တယ်နောက်တကဝီနီထိုးတဲ့တော်တဲ့မျိုးလည်းရခဲ့တယ်အဲ့ဒါဘသူလိုက်နိုင်သည်ပြည်သည်မလိုက်နိုင်သည်ပြည်သည်ဘုန်းတို့တော့ကိုယ်လည်းအမြတ်လုံးလုံးထွက်ခြင်းလို့ဝတ်လာတာပဲအရှုံးမခံတဲ့လို့လိုက်နာသည်ဘသူတရားပြပြကိုယ်ပြတ်မခံရဘူးဘာကြောင့်အများပဲဆိုတော့ကိုယ်မှမသွားရဲပဲကိုဒီလိုဒီနောက်တကဓမ္မတိကတော်တယ်မျိုးလေရခဲ့တယ်ဒီငါးချက်နဲ့ဘုံညာကိုယ့်ကိုပြည်သူအောင်ကြိုးစားထားလားဒီလိုဒီအဲ့တော့မနေ့ညနေကအဓိပတိပြည်သူပြောခဲ့ပြီနော်အဓိပတိပြည်သူဥပမာကလေကျုံတဲ့ဆက်ကြမင်းနဲ့ဥပမာမပေးခဲ့ဘူးလားပြပါဘူးအပြိုင်ပြင်းရတာဗောအပြိုင်မရှိအောင်ဗောအပြိုင်မရှိတဲ့တရားထဲမှာအဓိပတိထိုက်တာက၄မျိုးပဲရှိတယ်နော်သံဓာရယ်ဝိရိယရယ်စေရဝိမာန်တဲ့ပညာရဲ့ဟုတ်ပါလားအတ္တိပတိပိစယောတိသာနာအတ္တိပတိသာနာသံယုတ်ဒကနာဓမ္မနာ
Dan the mouth on another, Rubana, Dibdi, Bidin, Abizo, Sana, Dibdi, a chica, Bizo, Sandadi, Sana, Dandi, Ragana, Sana, and Shemo, Shemay, Pihogona, Damaniza, City, the Aragon, Dan the mouth on a say, City, the Aragon, Dan the mouth on a two Sanders and Pibo, Pibolayado, Rubana, City, the Yuruagon, a Dibdi Bizina, a chica, Bizo, Dibdi, Bizata, Dibdi, Pizzo, Bagaro, Gizbira, the Odi, Viria, Dibdi, Viria, Dandi, Ragana, Damana. Dan the Mudanan and Rubana, Dibdi, the Nabizio, Viria, Dibdi, Giga, Bida, Viria, Viria, Dandu, Ragana, Viria, and Shemo, Shemapiunga, Damanada, say, City, the Aragon, Dan Mudana, to Viria, Japunga, Rubana, City, the Yuruanagon, a Dibdi, Bizina, a Giga, Bida, Dibdi, the other Divin, Pizza Ubagaro, Gizu, the Odigi, say, Da Dibdi, say, Da Dandu, Ragana, Damana, Dan the Mudanan, Rubana, Dibdi, the Nabizio, say, Da Dibdi, a Giga, Bida, say, Da Dandu, Ragana, เสด็จเนี่ยရှင်မရှင်မဲ့ပြုံးတာဓမ္မနိသာစေတသာယုတ်တော်အလကောင်တန်သမုဒ္ဒနာထိုစေကြောင့်ဖြစ်ကုန်တော့ရူပနိသာစေတသာယုတ်တော်အလကောင်ဒီပတိပိသိနာအကြီးကြီးပြီးတော့ဒီပတိပိသိနာတတ်တယ်ပြင်ပြေဥပါကတော့ကျေးဇူးပြီးတော့ဒီဟောဒီပြီဝိမန္တာဒီပတိဝိမန္တာတံပြုတ်ရကနာဓမ္မနာတန်သမုဒ္ဒနာနဲ့ရူပနာဒီပတိပိသိနာပြီးတော့ဝိမန္တာဒီပတိကြီးကြီးပြီးတော့ပညာဒီဝိမန္တာတံပြုတ်ရကနာပညာနဲ့ရှင
ီးခဲ့ပြီးတော့ဒီပိပိသတ္တဖြင့်ပြည်သူဥပကတော်ကျေးဇူးမြတ်သည်ဟောဒီပြီဒါကသဟသာတာဒီပိပိသတ္တ၄မျိုးဆိုတာလားနောက်ဏိကုံးချုပ်ကြတော့ယညာဓမ္မကရုံကတဝရေဓမ္မဥပိသန်နိစိတ်တာတိကဓမ္မတေတိဓမ္မတေသန်တေသဓမ္မနာအတိပိပိသနာပိသောယညာဓမ္မအကျဉ်းချင်းအာယုံ၆ပါးအကြောင်းပြည်တိတရားတော်သည်အကြောင်းပြည်တိတရားတော်ကရုံကတဝလေးများပြည့်၍စိတ်တာတေသတိကစိတ်စေတသိက်ဖြေကုန်သောရေဓမ္မအကျဉ်းချင်းပိစုပံအကျိုးတရားသည်ဥပိသန်နိဖြေကုန်၏တေတိဓမ္မထို့တို့အာယုံ၆ပါးအကြောင်းပြည်တိတရားတော်သည်တေသန်တေသဓမ္မနာထို့တို့စိတ်စေတသိက်ဟုသောပိစုပံအကျိုးတရားတော်ဟာအတိပိပိသနာအကြီးကဲ့သို့သောဒီပိပိသနာသည်ဖြင့်ပိစုဥပါကရောကျေးဇူးပြုရသည်ဟောဒီဖြစ်ဒါကအာရမဏအဓိပတိကိုဤကုန်းချုပ်ထားတာအဲ့တော့ဒီမှာသဟသာတာအဓိပတိဆိုတော့သန္ဓရယ်ဝိရိယရယ်ဒီဝိမာန်သပညာတွေကစေတသိက်တရားတွေစေတသိက်တရားတို့ခန္ဓာဖွဲ့ရင်သင်္ခါရခန္ဓာစေတသိက်တရားတို့ခန္ဓာဖွဲ့ပါဆိုရင်သင်္ခါရခန္ဓာဝေဒနာစေတသိက်နဲ့ပညာစေတသိက်ကြံပြီးဒီကလာကြံလာတဲ့အကုန်လုံးသင်္ခါရခန္ဓာလို့သဘောပေါက်တာပါဒီမှာလဲသန္ဓဆိုတော့သန္ဓာတို့ဝိရိယတို့စိတ်တို့ဝိမာန်တဆိုပညာတို့ကဒါကအတေဟိုသဟသာတာဒီပိဒီပိစီရဲ့ပစ္စည်းတွေပေါ့သဟသာတာကတကွတည်းပြန်နေဖြစ်တဲ့တရားတွေအဓိပတိကအကြီးကဖြစ်တဲ့တရားတွေအဲ့တော့နာမခန္ဓာ၄ပါးဆိုလဲ၄ပါးတကွတည်းပြန်နေဖြစ်တဲ့တရားတွေဒါနှစ်ပြင်ကလောက်ဆိုသဟသာတာပစ္စည်းကြရင်ဒီအဓိပ္ပာယ်တွေပေါ်လာတော့မှာနော်အဲ့တော့သဟသာတာပစ္စည်းဆိုတော့ဒီမှာနာမခန္ဓာတွေကတကွတည်းပြန်နေဖြစ်တဲ့တည်းမှာဟုတ်လားသန္ဓာကအဓိပ္ပာယ်သန္ဓာဆိုတဲ့သင်္ခါရခန္ဓာဒီပတိပီတိဖြစ်နေမယ်ဆိုရင်ဟုတ်လားနာမခန္ဓာလေးပါတကွတည်းပြည့်နေဖြစ်တာသဟာဝါဒဟုတ်လားသံဓာဆိုတဲ့စေတသိက်ကစေတသိက်သင်္ခါရခန္ဓာကအဓိပတိပြည့်အကြီးကဖြစ်နေကျေးဇူးပြုတော့ကဟုတ်လားအဓိပတိသဟာဝါဒဒီပတိဒီလိုမေးဒါပါနောက်ဝိရိယဒီပတိတွေတိုင်းမယ်နော်ဝိရိယဝတ်တော့ကိဏမကာမနတ်သိသိစီတော့ဝိရိယဒါလုံးလုံးအသုံးချရမယ်ဆိုရင်မအောင်မြင်နိုင်တဲ့မှုမရှိဘဲကိုတော့မနေ့ကပြောခဲ့တာပေါ့ဒီအဓိပတိတရားပစ္စည်း၄ပါးရှိနေလို့ဒါလဲဟုတ်လားဘုရားသင်္သေးတွေပေါ်ထွက်လာတာပစ္စည်းကဗုဒ္ဓတွေပေါ်ထွက်လာတာအဲ့တော့အမြင့်မြတ်ဆုံးပုဂ္ဂိုလ်တွေလောကသုံးမှာထွန်းပေါက်လာခြင်းသည်ဒီအဓိပတိပစ္စည်း၄ခုရဲ့ကျေးဇူးပြုချက်တွေလို့မဆိုနိုင်ဘူးလားဒီလိုပဲပေါက်ထားပါဒါမို့တော့မို့ကျေးဇူးချက်ဝေဖူစရာတော့ဖြစ်မြတ်လဲဝိရိယကလုံလောက်အသုံးပြုပြီးကသူတော်ကောင်းတွေအထုတ်နိုင်ကြမယ်ဆိုရင်ဗျာတဲ့ဖျားလက်တဲ့ကာကဖျားလက်တော့ခါကားလားယနေ့ချင်းကားလားအတူတူပါပဲဗျာတဲ့သူကိုယ်တိုင်လည်းအပြောနဲ့ဟောလက်တွေ့တက်တည်ပြတော့ကျိုးစားပြသွားတာဒါမို့ဝိဘူးဆရာတော်ဖေးရခန်းနဲ့ကြိုတဲ့ညာအည်သေးမှာအထူးကြီးမသားပါဘူးသို့သောသူတော့ဝိရိယအားကောင်းတော့အဲဝိဘူးဆရာတော်ဝိဘူးဆရာတော်ဆိုပြီးကဘာကျော်သွားတယ်ပုဂ္ဂိုလ်တလူဒီဒါမို့ပฏิပတ်တိဆရာတော်ထဲမှာအဲ့တော့ဝိဘူးသုခနဲ့ဒုက္ခမှာဝိဘူးဆရာတော်တော့အဲ့ကြောဝိဘူးဆရာတော်ကဘုံကြီးတာမရှိဘူးဝိဘူးဆရာတော်ကပฏิပတ်ဒီလောကမှာဘုံကြီးဆုံးဆရာတော်ကြီးတပါးပဲဒီလိုလေအဲ့တော့ရန်ကုန်မှာကြောက်ရောက်ပြီးကလာဆုံးသံတင်ခံတဲ့အခါမှာလေလိမ္မော်သီးတင်မှာလှူလိုက်ကြတာကုံဝိုင်းတသီးတိုင်းအပြည့်ဆိုတာကိုအဲ့မှာမုံရမုံချင်းတန်ဘုတ်တွေဆရာတော်ဘုရားကြီးလည်းရန်ကုန်မှာရောက်ရှိပြီးတော့သတင်းသုံးနေတဲ့အခါမုံချင်းကြောင်းတဲ့သွားမုံချင်းရိတ်သာသွားရှိတယ်နော်အဲ့မှာသတင်းသုံးနေတဲ့အခါအဲ့တော့မုံချင်းဆရာတော်ရောက်နေတယ်ဆိုတော့ဝိဘူးဆရာတော်ဘုရားကြီးက
လိမ္မော်တိတော့အလူကန်းလဲတော့ကာဟိတသိတိုက်ကိုအဲ့တော့မုံညင်းဆရာတော်ကြီးကအခါတည်းလိမ္မော်တိကာဟိကြည့်ပြီးတော့မှအမလီတို့မြတ်ဘုံကြီးတော့ကိုယ့်ကိုယ်ဘုံကြီးလိုက်ပြီးအောင်းမိတာကိုဝေဘူးရဲ့ခြေပြားတော်မှမမိပါလားဟယိုးဘယ်လိုဥရန်ကြည့်လဲဆိုတာကိုမုံညင်းဆရာတော်ကြီးဟယိုးနဲ့တကားပြောလို့ရှိတယ်နော်ဒီလိုလေအဲ့တော့ခမကျွတ်တို့လည်းဝိရတော်လုံးလုံးအသုံးပြုရဲမဆိုချင်းကိုယ်လူချင်းနဲ့သူတော်ကောင်းပတ်နဲ့မရောက်ခံနိုင်ရိုးတယ်လားတဘုဖျားလည်းတတော်ခါကာလကဝိရိယရမှာဒွန်းထူပြီးလည်းဣရတဲ့ဘုရားအပန်းယူတော်မူထားတဲ့ရှင်သောနာမထေသူရာလက်ဖွားခြေဖွားတဲ့အမွှေးနီနီနုနုလေးပေါက်နေတဲ့ပုံကောအဲ့တော့လက်မွှေးလက်ဖွားဟိုလက်မွှေးမိမလောင်ခြေမွှေးမိမလောင်အဲ့သောနာရဟန်းကိုဆိုထားတာသောနာကုကောလိဝိတအလို့ဆိုတဲ့သောနာရဟန်းနှစ်ပါးရှိတာကိုသောနာကုတိကာနာတပါအဲ့တော့တကယ်တော့ဟိုနှစ်ထောင်ပန်းစင်တဲ့ဟိုဘုရားမောင်လေးလူဘွားတကတကရီတန်း2000တကရီတန်းနားတစာပန်ဆင်းတဲ့ပုဂ္ဂိုလ်ပေါ့သူကသောနာကုတိကာဏလို့ဆိုတယ်ဒါကသောနာကောလိဝိတာစီစဉ်ရမှာရှင်မြေတော်မှာတိုက်မှန်ပြီပဲကိုသူเจ้าနေပြောနေတခန္ဒရာဖြစ်သွားမှာနော်အဲ့ဒီကဘာတသိမ့်ပါတယ်မြင်နိယတပစ္စည်းမဘုရားပုဂ္ဂိုလ်နိယတကတေချာပေါ့မြဲသွားပြီတေချာပေါ့ပစ္စည်းမဘုရားပုဂ္ဂိုလ်နောက်ဆုံးဘဝခန္ဓာကြီးတဲ့ပုဂ္ဂိုလ်ဒီကြပါမက်ဖို့ရမှာပုံကူဘောမက်ဖို့မှမရဘဲနဲ့မရသေးသနာကာလာဘောမြင့်မုတ်တောင်းနဲ့ကြိတ်တလုံးမှမသေးတဲ့တဲ့ပုံကူဒီလိုဒီအဲ့တော့ခမကျွတ်တို့တွေစီလဲတစ္ဆာတဲ့နဲ့တွေ့ကြုံစုံစည်းခွင့်ရနေကြတဲ့ပုံကူတွေပဲပိသမဘုရားကပုံကူလို့ဆိုနိုင်သည်သို့သောအာနိယတပုံကူတွေအာနိယကမသေးကြဘူးပေါ့ကြိုးစားရင်လည်းထမြောက်သွားနိုင်တယ်ကြိုးစားမှုဝိရိယနဲ့သွားနဲ့အဲဟိုလွဲချော်သွားနိုင်တယ်တက်ဖြစ်နိုင်မဖြစ်နိုင်နှစ်မျိုးနဲ့ဆက်ဆံတဲ့ပုံကူတွေအနိယတပုဂ္ဂိုလ်တွေဒီလိုတွေအဲ့တော့ကြိုးစားနေမှာတော်ကာကြကြမှာနော်ဟိုပုဂ္ဂိုလ်တွေနိယတပိသမဘုရားပုဂ္ဂိုလ်နိယတတေချာပေါ့ပိသမဘုရားပုဂ္ဂိုလ်နောက်ဆုံးဘဝခန္ဓာရှိတဲ့ပုဂ္ဂိုလ်ဒီလိုတွေမဲ့ဖို့မရသေးတဲ့မှာကာလာပါလို့မြင့်မို့တောင်းတဲ့ကြိတ်တတ်လို့တော့မှမသိနေတဲ့ပုဂ္ဂိုလ်ကြည်သာဓာတော်မလေးကဘာတသိမ့်ပါရမီရှင်ကြီးဘုရုမုတ်တော်မြတ်စွာဘုရားလက်ထက်မှာဗျာဒိအဲဗျာဒိရခဲ့တဲ့ပုဂ္ဂိုလ်ဘုန်းတော်ဘုရားတော်မှာဗျာဒိပြည့်မဲ့ပုဂ္ဂိုလ်ဒီလိုဒီကြိုးစားလိုက်တာဖះအဆုံးမလဲနားတရားလဲနားကြားလဲရရောတခါတည်းဟိုရဟန်းကတခါတည်းဝတ်ချင်တော့တာကိုဒီတရားမျိုးပေါက်မြောက်အထုပ်ဖို့ဆိုရင်တဲ့ကိစ္စမျက်မှောက်လူတို့ဘုံမှာနေပြီးတော့အထုပ်ဖို့တော့မဖြစ်နိုင်မိဘူးတဲ့အဲ့တော့ရဟန်းမောင်သာနာဘုံဝင်ပြီးတော့အထုပ်မှာအဲ့တော့ပေါက်မြောက်မနိုင်ပါပဲဆိုပြီးကလာဖះစီရဟန်းဟုတ်ခွတ်တောင်းတာပေါ့အဲ့တော့ဖះကိုရမြတ်ချက်လဲမိဘကခွင့်မပြုတဲ့သာသမီးကိုရဟန်းဟုတ်ရှင်ရဟန်းဟုတ်ပေတဲ့ဟိုရှင်ရဟန်းဟုတ်မပေဘူးဖះပညာချက်ကထုတ်ပြီးသားဖြစ်နေပြီကိုအဲ့တော့ခြေသားဟိုမိဘရဲ့ခွင့်ပြုချက်ရပါလားမရသေးပါဘူးဖះဒါဖြင့်သွားပြလားမိဘစီခွင့်မအောင်မိဘခွင့်မတူဦးသောသားပဲဖြူပေါ်မြတဲ့ခါတဲ့အမတန်အရေးကြီးလို့မှမဆုံးနိုင်တဲ့တူဦးသောသားဆိုတော့ဖះခွင့်ပြုမှာလဲပေါ့အဲရဟန်းမမို့လို့ရှင်သေပေသေးတော့ဆိုမြေကြီးပေါ့တွန်းလုံးပြစ်ထဲနေလိုက်တာတရေချော့လို့လည်းမရနှစ်ရေချော့လည်းမရသားလည်းအသားလည်းထမသားတော့ဘူးဒီလိုဒီအဲ့တော့လင်းငယ်လောက်ကြာတော့မှအဲ့တော့သူတငယ်ချင်းတွေဝိုင်းမလာအကူကြီးတောင်းအောင်ပြန်လာကိုအမောင်တို့တငယ်ချင်းဝိုင်းမလို့နားချကြသားမအောင်ဒီတိုင်းဆိုတော့သေတော့မှဒီလိုလေးအဲ့တော့ငါတို့ကလည်းဒီသားလေးတယောက်တည်းရှိတာကိုအဲ့တော့ဘယ်လိုလုပ်ပြီးတော့ခွင့်ပြုနိုင်မလဲပေါ့အမောင်တို့ဝိုင်းမလို့နားချကြဖြောင်းပြပေးကြသားမအောင်တငယ်ချင်းတွေဝိုင်းမလို့ဖြောင်းပြတယ်မလုပ်ဘူးသူပြောတာမဟုတ်တဲ့အချိန်မှာနေလိုက်တယ်ဒီလိုလေးအဲ့6ရက်မြောက်လာတဲ့အခါကျတော့နောက်တဲ့နေ့ကျရင်6တက်သေးရတော့မှာကိုအဲ့တော့သူတငယ်ချင်းတွေကပြီးခင်ဖခင်တို့တဲ့သူသလောက်ဆန္ဒပြင်းပြတာခွင့်နာပြုလိုက်ကြတော့တယ်အဲ့တော့ယဟန်ဘုခွင့်ပြုလိုက်တာမှာအသက်ရှင်ရဲ့မြင့်တွေ့ရနိုင်သေးတယ်တဲ့မဟုတ်ရင်သေတော့မှာတဲ့အဲ့တော့မတတ်တာလို့ခွင့်ပြုရတာဒီလိုဒီအဲ့တော့အသေးခံပြီးကလာရန်ပြောင်းဆန္ဒပြပြတော့မှကြိုးစားယူရတာဒီလိုဒီအဲ့တော့ယဟန်ဘောကရောက်တော့လေတက်တလုံးတစ်ခါမှမမြည်ယူပေါ်မှာခြေဘောကမချဘူးတဲ့တထေသားကိုအဲ့လိုနှူးညံ့တဲ့တထေသားကြီးစင်းညံ့ကမ္မနာနဲ့အာထုတ်တတ်တာအဲ့တော့ဘွားရည်မှာဖူးရောင်ပေါင်ပြဲလို့ဆိုတာပဲအဲချီဘွားနဲ့မလျှောက်နဲ့တော့တတောင်စီပဲလေးပဲထောက်တော့တင်ညာချောက်အာထုပ်ပြန်ရောအဲ့တော့သောဏယဟန်တင်ညာကမ္မထာနဲ့တရားထုတ်တဲ့နေရာဟာအမဲသားများဖြတ်ထားပြီးတကယ်ဆိုတွေးရတန်ရဲနဲ့ရင်းလောင်းလောင်းနဲ့ဆိုတာကိုဘယ်လိုဒီဝိရိယကပိတ်လုံခဲ့နေတာပေါ့သူ့ဆန္ဒကလည်းဝိရိယကအရင်ပြုလို့ရမယ်တရားတွေမျိုးမှန်ပါသေးမရတဲ့ငါမင်းအသက်ပင်သေးသေးတော့ဒီတိုင်းကြိုးစားကြဝိရိယသာအရင်ပြုလို့ရမယ့်တရားတွေမျိုးမှန်ပါသေးမရနဲ့ငါမနေအသက်ပင်သေးသေးတော့သူလိုကြိုးစားနေတာကိုဒါမှမဟုတ်သူ့မိဘတွေကသူ့လူစဉ်လူဖြစ်စဉ်ကာလတုန်းကအဲ့တော့ငါတို့သားကို
အရေးသေးကအပြင်မထွက်ရတဲ့အတတ်ပညာသင်ပေးမှပါဘူးလားစောင်းတိတင်တာစောင်းတိပညာသင်ပေးတာလားကိုစောင်းတိကျွမ်းကျင်တယ်သူကျွမ်းကျင်တဲ့စောင်းပညာနဲ့ပဲဘုရားကပြန်ပြီးတော့ဥပမာမှာပေးရတယ်စောင်းကကျိုးတင်းနေကြီးညှိပြီးတော့ជីတိတို့လည်းဟိုသားရက်အတံမထွက်ပဲကိုကြော်ရော်လေးပြော့ပြော်လေးကလည်းညှိပြီးတော့ဒီတော့လည်းလူရင်နဲ့အတံမထွက်ဘူးပေါ့မကျော်မတင်လေးညှိပြီးကြလားတိခါမှလူရင်နဲ့အတံသားရတာကိုအဲ့ဒီဥပမာနဲ့ဘုရားကိုရမဲကြမကျော်မတင်စောင်းကျွမ်းကြီးဥပမာဆိုတာအဲ့တော့နယဟန်ကိုအကြောင်းပြုလို့မှအဲသုံးမရတာဒီလိုဒီအဲ့တော့ဝိရိယမှာဘလောက်ကြောင့်အကျိုးသားလိုက်တယ်လဲဆိုဝိရိယကအရင်ပြလို့ရမယ်ရမယ်တရားတွေမှာမမသေးမရလဲငါမလေးအသက်ပင့်သေးသေးတော့ဒီလိုဒီဒါမှမဟုတ်ဝိရိယရာမှာလုံလုံကဲကဲအာထုံနဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်တဲ့အတွက်ဝိရိယရာမှာဧရတဲ့ပေတော်မူရတာဒီလိုဒီအဲ့တော့ခမည်းကျော်ဘာဗျာရိမှာလည်းရထားတာမဟုတ်ဘူးသို့သောတစ္ဆာတန်းနဲ့တွေ့ကြုံဆုံစည်းပြီးတော့နာကြအာထုံနိုင်ကဲအာထုံနိုင်ကဲရပြီဆိုတဲ့ကပိသမဘုကဘုရောပိသမဘုကပုဂ္ဂိုလ်တွေပါပဲသို့သောအနိရပုဂ္ဂိုလ်တွေကျိုးသားနိုင်ရင်လို့ချင်းလဲပန်းနဲ့ရောက်သွားနိုင်တယ်နော်အဲ့တော့ကျိုးသားမှုမလုံလောက်ဘူးဆိုလို့ချင်းလဲဒါလွဲချော်သွားနိုင်တယ်ဗောအဲ့တော့အလွဲချော်မှခံကြပါနဲ့ဟုတ်လားတန်တရာနဲ့မြဒီလိုတရားစစ်တရားမှမြဒီတချိန်ဒီတခါပဲတွေ့ဘူးလို့အမေဒါပါအရင်ဘဝတည်းတော့အရင်တုန်းကတွေ့ဘူးအဲ့တော့ဘုရားတဆုတဲ့တဆုရဲ့သာနာမှာတွေ့ဘူးမဲ့ဆိုရင်မဲ့ဒီမျက်နာတွေမြင်ရတဲ့အကြောင်းမရှိတော့ပါဘူးဖျားတဲ့သူတို့ကပါသွားပြီးတော့သဘောပေါက်တာပါ။တော့မနေ့ကပြောခဲ့တဲ့ဆရာကြည့်လို့ချင်းဆရာတို့ပဲရုပ်ပါဟိုနေငါဆောင်မလို့နဲ့ဆုံးမထားတယ်လေဘုန်းကြီးပြောခဲ့တာဗော။ကြားပိတ်ဘူးလူနားသိမှုလို့စူပါရမေမြတ်သိန်းတွေတို့ပဝေရှိကြရှိဟောကာကကင်းကသေးနေပွင့်ကုန်ကြ၍ညာလာဝင်နေရအထွေကိုအောင်မြေပုံကနတ်နေပန်းသောအမြန်ရအောင်မဲ့ကင်းပေါင်းဖြင့်ပူဆောင်ခြင်းမြတရားဒီကိုဆောလိချင်းချင်းတသိန်းနေနေညင်ချင်းလိုက်သူခေါ်တော်မူ၍ရှင်လူကပဲတောက်တော်လဲများကျုပ်ဘောတော်ကြီးခံစားပြီးပြီ။ကျွတ်တောင်းဝင်လေတောက်တော့ကိုလဲလို့နော်ဖះဒီသဘွန်းလာပြန်ပြီ24သင်္ကြန်ကုရ60ဘုံကြီးကတည်းကကျွတ်တောင်းဝင်သွားကြပြန်ရောနောက်တာဖះဒီသဘွန်းလာပြန်ပြီ24သင်္ကြန်ကုရ60ဘုံကြီးကတည်းကကျွတ်တောင်းဝင်သွားကြပြန်ရောနောက်တာဖះဒီသဘွန်းလာပြန်ပြီ24သင်္ကြန်ကုရ60ဘုံကြီးကတည်းကျွတ်တောင်းဝင်သွားလိုက်ကြတောက်တော့လဲလို့ခမဲကျွတ်လို့ပွင့်နမှုသားဖះပေါင်းလာခင်ငါတဲမုံမြတ်မကဘယ်ဖះနဘလားငါတို့တဆူနောက်မှာမပါခဲ့ဘူးဖះတွေကမခေါ်လို့မပါခဲ့ကြပဲဆိုတော့ဖះရကခေါ်ပါလိုက်တယ်မိမိတို့ကဖះဆုံးမှကြောက်ခံ၍တော်လကောင်းသူဘာသာကြဘာသာမပဲဖြစ်လို့တော်လကောင်းသူကရပ်ပြစ်ချပါပဲသိနေလို့တော်လကောင်းသူတို့ဒီအဲ့တော့ဖះဆုံးမှမဆန့်ကျင်တဲ့ဘာသာမှဖြစ်ရညာလဲလူမှုကရာဘောသောဘုဟုကိစ္စဆိုတဲ့ကိစ္စမြင်မြလူလူပေါင်းတွေကမထွက်နိုင်လို့တော်လကောင်းသူတို့သူတို့လွဲခဲ့ချော်ခဲ့တာယနေ့ချိန်နေအောင်ပါပဲဖះဆုံးမှလွဲခဲ့ချော်ပဲသူတို့ကောင်းစင်မဖြစ်ခဲ့ကြတော့ခုအိုဘိတ်နေတဲ့လက်ခံနေရပါပြီနာဘိတ်ရက်သက်တာလဲရင်ဆိုင်နေရပါပြီနာဘိရက်သက်မှာလည်းရင်ဆိုင်နေရပါပြီ။တိရွယ်သိဉ္ဇဉ်နဲ့မဖြစ်မနေတိကြောက်လန်ဆုံးကြမှာပါ။ဒီတိရွယ်သိဉ္ဇဉ်ပန်းနဲ့မြောက်ခင်ကလေးသူတို့ကောင်းတရားမတိတရားတွေအလင်းမြန်တက်တုပ်ရအထုတ်လိုက်ပါမှာ။ဒါမှသာနာလွင်ကြွယ်ကြုံနားမလို့သဘောပေါက်တာပါ။အဲ့တော့ဒါလို့သာနာလွင်ကဗုဒ္ဓဘာသာဖြည့်ပြီးတော့မှဒီသာနာလွင်မှာသီးသန့်ပေါ်လာတဲ့သာနာလွင်ရဲ့စစ်စစ်မှန်မှန်ဆိုတော့တစ္ဆာတရားမျိုးမှာခေါ်ကြဆုံးမတဲ့ဆရာကဥပ္ပန္နိပြည့်လေထင်ရှားရှိနေပါလားတဲ့မှာမနာမကြပါပဲနဲ့လူမှုကိစ္စနဲ့လမ်းဆုံနေကြမယ်ဆိုရင်ခန္ဓာရာသနာတွင်ကြုံရင်ဉာဏ်သာနာပနေပြီဒီလိုပုံကိုယ်တွေအများစုဖြစ်နေတယ်နော်ဒါပေမဲ့သစ္စာတည်းနဲ့တွေ့ကြုံဆုံးစည်းပြီးဆိုတဲ့ကခင်ဗျားတို့ကိုယ်ပါရမီကသိသိလေးမဟုတ်တော့ဘူးရှင်လက်ရှိဘဝခန္ဓာမှာမိမိတို့ဒါသာနာဝိရိယပြင်ထန်သွားအထုံနေကြမယ်ဆိုရင်လက်ရှိဘဝသည်ကျွတ်တန်းဝင်နေတဲ့အခွင့်အရေးနဲ့ပြည့်စုံနေသလိုပေါ်ပေါက်ထားပါဒီလိုပုံကိုယ်တွေဖျက်ကိုယ်ရမကြီးအဆုံးမတော့တဲ့အမွေထားခဲ့တယ်ဆိုတော့ကအကျိုးရှိမှမမြင်မြင်တော့မမှုလို့ရင်အမွေထားလို့ထုံသမ်းမရှိခုတော့အကျိုးရှိမှသိကြပါမြင်တော့မှုလို့သူမရှိတဲ့နောက်မှာသူအဆုံးမတွေကိုနာယူမှသပြီကလားနိုင်နာကျင်သောအထုကြမဲ့ဒေဝသက်ဒေဝသားမြည်တွေမြောက်များသွားကိုကျွင့်ကြတာမြင်တော့မှုသွားလို့ဒါလည်းအဆုံးမတော့တဲ့အမွေချမ်းထားသွားတာပါပဲဒါပေမဲ့ခင်ဗျားတို့တွေဒီတစ်တာတဲ့နဲ့တွေ့ကြုံဆုံးသိခွင့်ရတဲ့ပုဂ္ဂိုလ်တိုင်းတို့သည်ဖျက်ကိုယ်တော်မြတ်ကျွတ်တန်းဝင်ဖို့မြင်ကွင်းတမှာအကုန်လုံးစီဝင်ဝင်နေကြတဲ့ပုဂ္ဂိုလ်တွေဘာမှအားငယ်ကြမရှိလို့တော့ပေါက်ထားပါရှင်ဟောရှင်ညာလားအဲဝိရိယဘောတော့ကိဏမကာမနာသစ္စတိဝိရိယတော့လုံတော့အသုံးပြုအထုတ်နိုင်ပါသေးမအောင်မြင်တဲ့မှုမရှိလို့အောင်မိတာပါမနေ့ကပြောခဲ့တယ်စွန့်လို့ဆရာတို့ဆိုစာသင်လို့ကိုမတတ်တာနော်စာသင်လို့ကိုမတတ်တာခဏတို့ဒီမှာစာမတတ်တဲ့ပုဂ္ဂိုလ်တယောက်မှမပါပါဘူးသို့သောဝိရိယကကြီးခဲ့တယ်ဝိရိယကလုံလုံကဲအထုတ်နေတော့ဟုတ်ပလားဘာမှချီချင်းမြင့်မြင့်လဲနှီးပြီးညွန်ပြိုင်နဲ့ခါရမဘူးအဲ့တော့ဝင်နေထွက်လေမှားရတဲ့ကွာတယောက်ကပြောသွားလိုက်တယ်ဝင်တယ်ကွာမှတ်တယ်ကွာဟုတ်လားဝင်တယ်ကွာထွက်တယ်ကွာဝင်တယ်ကွာထွက်တယ်ကွာနွားသာစင်တော်လည်းမှတ်နေတာပဲအလွတ်မခံဘူးက
ရတာတမာရိယဖြစ်နေပြီဗောဒီလိုကြီးနောက်တော့လာပြန်တယ်ဝင်နေထွက်လေမှတ်တော့မပြီးသေးဘူးကွာအတိတိုက်ပြရသေးတယ်ဘလူးသိဘလူးလိုက်ပြန်မလားဟိုတိတိတိလိုက်ပြီဗောကွာဝင်တယ်ကွာတိတယ်ကွာထွက်တယ်ကွာတိတယ်ကွာဝင်တယ်ကွာတိတယ်ကွာထွက်တော့ကတိတယ်ကွာဒီလိုစရတာဒီလိုကြီးစတလုံးပေတလုံးမှမတက်ပဲမလဲဇောဝရီယောလုံးလုံးအသုံးပြုပြီကလားသူတော်ကောင်းတရားကိုစက်လက်ပါတဲ့ယုံကြည်ကျိုးသားအထုတ်သွားတော့အဲဆုံးလုံးဆရာတော်ဆုံးလုံးဆရာတော်ရဲ့အဲ့တော့ဟိုရဟန္တာတဲ့ပုဂ္ဂိုလ်မျိုးဒုများဒီမှာတဏှာအဲတမိုင်းမှတ်တမ်းကျမ်းရင်ဘာပေါ်လာဒီလူတွေနောက်တစ်ခါဘုန်းကြီးတို့ဥပနိဒာကိုတော့သဘောကျလို့မဟုတ်ဘူးနော်သို့သောဇွဲထားပုံလေးကိုဇွဲထားပုံလေးကျင်းနှားလိုက်တာအတိတ်တန်ချိန်လို့အားရလိုက်တာဟိုတဲင်ကိုဆရာတော်ကြီးပေါ့လူဘွားတဲ့လူသိုးလူလူသိုးလူလူသိုးဘုံကြီးပဲဓမ္မဘုံကြီးပဲဒီလူတွေသူ့ငယ်တို့သူ့ထေတို့ဘတ်ဒီဖတ်တယ်ဖတ်တယ်ဖတ်လိုက်တာမှာငယ်ငယ်တို့ရင်သူကတော်တော်လေးဟို၁၄နှစ်သားလောက်မှာတော်တော်လက်စားလက်နာတော်တော်ပြလာပြီကိုအဲ့ဒီမှာလေတရားနဲ့တွေ့လို့အထုတဲ့ခါကျတော့လေသူ့လူနာမဲ့ဥအောင်တွန်းပေါ့အောင်တွန်းသိရင်ဒီကွာမသိခိလေသာသိဆုံးကအဲ့လိုစိန်ခေါ်ပြီးတော့အထုတာအောင်တွန်းသိရင်ဒီမသိခိလေသာသိရမှာကွာလေဒီလိုလေအဲ့တော့မောင်တိုးသိရင်ဒီကွာမသိခိလေသာသိရမှာလို့ဗျအထုအများကြီးရွယ်ထားကြလေသာမသိပါဘူးအဲ့တော့ဥပနိဒ္ဒသဘောကျလို့တော့မဟုတ်ဘူးနော်အဲ့တော့ဝိရိယထားပုံလေးကိုတတ္တိမွေးပုံလေးကိုနမူနာပြုဖို့ကောင်းတယ်။နောက်တစ်ခါကြည်တန်းတော်ကုဆရာတော်ဘုရားကြီးတို့ကြည်တန်းကြီးမဝတ်တာပါပဲ။ဘုန်းကြီးတို့လို့တော်ရက်ပါပဲ။သို့သောဝိရိယကလွန်ခဲ့လိုက်တာ။ဝိရိယလွန်ခဲ့တော့တတ္တိကလည်းကောင်းလိုက်တာ။တက်တက်သားလေးအားထုတ်နေသူကအားမရဘူးတဲ့။ဒီလိုဒီခန္ဓာကနာလာကျင်တာတကြိုက်တာခဲတယ်ထုံနာတယ်။ဒီလိုမခံမရနိုင်နဲ့ပေါ်လာမှကြိုက်ပြီဆိုတော့မှဒီလိုမှသူကအဲသူတွေကိုယ်တွေစူးစမ်းကျင်တာကိုတက်တက်တော်အာထုတ်နေအောင်အားမရဘူးတဲ့ဒီလိုတွေမခံမရနိုင်တဲ့ဝေဒနာတွေဆိုးလို့ဝေဒနာဆိုးတွေတွေ့ရကြုံမှာဒါမှသူကအားရတယ်ဆိုတာကိုဒီလိုဒီအဲ့တော့လေဖြတ်လို့လက်တရားနဲ့နိုင်အောင်အာထုတ်လို့ခုသွားတာပဲဘာယောဂမျိုးဆိုသူသူ့စီမှာတရားထုတ်လို့မပြောက်တဲ့ယောဂလို့မရှိဘူးဒီလိုဒီဒါမို့ဓမ္မဩဒရဓမ္မဩဒရဆိုတာတရားစိတ်တို့ကြည့်လို့ရှင်ဆရာတို့ဘိသုံးမတာတာရှိသားပဲအဲ့တော့ခန္ဓာတမားစီကတောင်းမှန်ယုံများပဲဒီလိုဒီဖျားစီရမှာတရားစီရမှာတန်တရာနဲ့များအမြင့်တွေ့လာတဲ့ကိတ္တာနာယောဂပျောက်သေးတာအဲ့ဒီဗဟိတဒီခန္ဓာကိုယ်မှာဆွဲခဲ့တဲ့ယောဂလာကတော့အသေးဖွဲဘောတန်တရာနဲ့များဘယ်ဖျားမှာကုလို့မပျောက်ခဲ့တဲ့ဒီကိတ္တာယောဂတော့မှာတောက်စီတဲ့တရားစီဖြစ်တယ်ကျွန်တော်ခင်မကျူးသားနိုင်ကြရမတယ်လေဒီလိုပေါပေါထားပါတပ်ဖို့ဝိရိယဝတ္တကိဏမကာမနာသေတ္တိဝိရိယရလုံးလုံးအသုံးမပြုနိုင်ပါသေးမောင်မြင်တဲ့မူမရှိလို့သဘောပေါက်တာပါငါတပ်သူတော်ကောင်းတရားနဲ့တွေ့ကြုံဆုံသီးလာတဲ့ခါမှာခင်ဗျားတို့ဟိုခွေးဖြူတော်မတူဆိုတဲ့စကားမျိုးလို့မဖြစ်ကြသေးနဲ့เนาะအဲ့တော့ခွေးဖြူဆိုတဲ့တလိ္ဆန်မျိုးတွေကဟိုတထောင်တထောင်လောက်ရဲ့မယိုင်တော်လေးနဲ့တွေ့တာနဲ့ပဲဆင်ထွက်လာမှလို့ကြားထွက်လာမှလို့သစ်ထွက်လာမှလို့လို့မတူရဲပဲကိုဒီလိုဒီအဲ့သူတော်ကောင်းတရားနဲ့ပတ်သက်လာတယ်ခင်ဗျားတို့ယောက်ျားအာဘာနဲ့မိန်းမအာဘာနဲ့ဖြစ်အောင်ကြိုးစားမယ်အခါဒီလိုဒီတမို့အယိုးကြီးအရေးချောက်ချောက်ဆိုတာကတရားထုလို့ဘယ်ယောဂီတပုတရားမှာဖရာတက်ကစပြည့်ရနေချင်းတောင်းအယိုးကြီးတဲ့ယောဂီတရားမှာမတွေ့ဘူးပါဘူးအရေးချောက်တဲ့တက်တဲ့ယောဂီတရားမှာမတွေ့ဘူးပါဘူးသူတို့ဇောဝရိယရာမှာအဲ့လောက်တောင်ပြင်းပြင်းထန်ထန်အာထုတ်သေးခြင်းလို့ဒီလိုကြိုးစားပါအဲ့တော့ခင်ဗျားတို့ကိုကျိုးကိုစီဝါအစ်စ်ဖြစ်တဲ့လောက်ပါသူတော်ကောင်းတရားတမျိုးတည်းပဲရှိသေး။ဒါပေမဲ့သူတော်ကောင်းတရားမတိတရားမှလို့ရင်လောကီလုပ်တဲ့လုပ်ချင်တော့ပဲလုပ်လို့မရသေးတမှုတရားသေးစားဖြစ်တဲ့လုပ်ကြီးပဲ။တမှုတရားသေးစားဖြစ်ပြီလို့ချင်းအိုးကြောင့်ကိုတမှုတရားသေးစားလို့ခေါ်သည်။နာကြောင့်ကိုတမှုတရားသေးစားလို့ခေါ်သည်။တေကြောင့်ကိုတမှုတရားသေးစားလို့ခေါ်သည်။ဒါမတိတရားမှအမှန်ုံနိုင်သေးပါမူကတိဖို့သင်ချင်းသွားတဲ့လုပ်တွေကြီးတည်းပဲလို့သဘောပေါက်ထားပါ။ဒီလိုကြီးလောကီရဲ့နှမျိုးတည်းပဲရှိတယ်နော်။မတိတရားအထုံနဲ့အထုံအမတုံနဲ့အတိသွားတယ်လို့နေမဲ့လမ်းဆုံးနေရသည်ဘာကြောင့်သမှုတရားတိသာထမြောက်တဲ့လို့ကြိုးစားနေကြတာကိုခင်ဗျားတို့စောင်းနေရေလို့စောင်းနေရေအတွက်ရှားဖွေတယ်ရုပ်ပန်နဲ့လှုပ်ရှားတယ်ပြောကြမှာပါပဲအဲ့ဒါတေချောင်းညာနေတဲ့အလုပ်လေးကိုကိုတေဖို့အတွက်တွင်းနဲ့တူနဲ့တူလိုက်တာဒီလိုဒီအဲ့တော့မတိတရားကဒီမဲ့ခင်ချင်းတမျိုးတည်းပဲရှိတယ်မဲ့ခင်ချင်းဘယ်မှာကြည့်ရမလဲခန္ဓာမှာကြည့်ရမှာခန္ဓာတည်းမှာဘာလဲကြီးအဲ့ဖြစ်ပြတဲ့ကြီးတယ်အဲ့ဖြစ်ပြကိုအကျဲဝေပန်တော့မွေတာကဇာတိဇာတိမှာမွေဇရာမှာအိုမယ်ဗျာတိမှာနာမယ်မရဏမှာသေမယ်ဟုတ်ပြီလားဒါကိုခြုံလိုက်မယ်ဆိုရင်မွေတာကဇာတိနေတာကဇရာဗျာတိတိတာကသုတိတပတ်တခါတားဖြစ်ပြောမယ်ဆိုရင်မွေတယ်နေတယ်သေတယ်
တခဏခါလာမြေပြောပါဆိုရင်ဥပတိပဲမဖြစ်ဒီပဲပဲသို့သောနေဘဝမရသေးဘဝသေးကြပြီသားနေဘဝသေးဘဝသေးကြပြီသားဒါပြန်ဒီမသေးတရားဆိုတော့ဟုတ်ခန္ဓာအစက်ပြက်တယ်လာပြက်တခဏအသေးလေးတွေကိုမြင်သားကြောင့်မြင်ပါဝန်အရရဝိပဒနာတယ်လို့ဒီဒါမှအသေးကိုရှင်နေရှုတာဝိပဒနာဆရာတော်ဖေးရဲ့သူမတူတဲ့ဆုံးပါတယ်နော်အသေးကိုရှင်နေရှုတာဝိပဒနာအသေးကိုအမြင်များပါမှအသေးကိုမြင်တာကယထာဘုဒ္ဓဉာဏ်အသေးလေးကိုမုံလာတာနိဗ္ဗာန်ဉာဏ်အဲ့ဒီအသေးလေးဆုံးတော်ချုပ်နေတော့မဲ့ဉာဏ်ဖို့ဉာဏ်သူတို့ပြစ်မှာဗောဒါမဲ့အသေးကိုအမြင်များလို့အသေးကိုမလို့ခြင်းမမမသေးရမှပြင်းနေပါရောက်ကြသည်မြဲသူတို့ပေါက်ထားပါခင်ဗျားတို့ကဒီမဲ့ခင်ချင်းမသေးတဲ့အကျင့်မှာအမှတို့နန်းသေးပါမူဟာသေးတဲ့လူတွေလမ်းဆုံနေရင်ဘယ်လိုလွတ်သားနာရင်ကြောညွတ်နတ်တော့မတယ်လဲဘယ်လိုလို့ဗုဒ္ဓဘာသာဖြစ်ကြောနတ်တော့မတယ်လဲဘာကျိုးမှမတတ်တဲ့လူနဲ့လမ်းဆုံနေကြပါသေးနဲ့သူတော်ကောင်းတရားရှာပါရှာရှာပါပါတော့ဖရာတစုပွင့်လာတဲ့အချိန်ဒီမဲ့ခင်ကျဲတချိန်ပေါ်လာတဲ့အချိန်ဒီဖရာမပွင့်ရအခါကာလနိုင်ရှင်ကြည့်လိုက်မယ်ဆိုရင်တဲ့ကဘာပတ်လို့မိုးမောင်းညနေတယ်မှာလျှက်စည်းလေးဖြတ်ကနန်းလင်းတော့မှအချိန်ကြာတယ်ဆိုပဲတဲ့ဖရာပွင့်ရအခါကာလဒီဖရာမပွင့်ရအခါကာလနိုင်ရှင်ကြည့်လိုက်မယ်အဲ့လောက်ကြီးကွာခြားတယ်ဆိုတာပဲသူလက်သားလုံးဖိုင်းနေမှာခါအိမ်မောကြနေမှာအခါမဟုတ်တလူဒီဒါမို့လေကျုပ်ဘုန်းကြီးတို့မင်းရပြောကြတဲ့ပထမရွှေကျင်ဆရာတော်ပဲရေးသားတော်မူတဲ့အထက်ကကမ္မထံတဲကအစိုးမိန်လေးမို့မောင်ကလည်းအမိုက်လေးပြင်းမောင်နဲ့ကလည်းထားခိုက်ဝဲဩကဆိုလည်းဆိုင်ကြောက်ဆောင်နဲ့လည်းအတိုက်အရေးတကယ်ဆိုက်တုံးမှလှေးဦးမှအိမ်ပုံတဲ့ငိုက်နေမှအခါမဟုတ်ဘူးတဲ့ဒီလိုဒီအဝိဇ္ဇာအမောင်ကြီးခင်ဗျားတို့တန်တရာအမောင်ကြီးအမောင်တိုက်နေတာဖျားဖို့မှအလင်းလည်းအလင်းရောက်လေးပေါ်လာတာသာသနာအလင်းလို့ခေါ်သည်မို့မောင်ကလည်းအမိုက်လေပြင်းမုံတန်ကလာထားခိုက်လောကရံလေပြင်းမုံတန်နဲ့ခမတိုက်ခိုက်နေပါပြီလောကရံတရားရှင်းပါလောကရံတရားရှင်းပါလောကရံမနေကြတဲ့ပုဂ္ဂိုလ်တွေပုဂ္ဂိုလ်တိုင်းပို့တိုင်းတွေ့ရမယ်အဲလောကရံတွေခြေခင်ပေါင်းသိဆက်ဆံခြင်းကကွယ်ကွယ်နောက်ဆုံးရှိကြည်တွေကမိသားစုမိသားဆိုတာကွဲကြဖို့ခွဲကြဖို့တဲ့မိသားစုကြည်လေးလေးအတိုင်းဝကြည်လေးလေးဟုတ်ပါလားကွဲရကွာကွဲခွာတဲ့အများလေးလေးခွဲခွာတဲ့အများလေးလေးအဲမိသားစုတောင်ပြုတ်ထားတဲ့ခွဲကြနာရတဲ့ကြည်ရလို့ဝိုက်မိတဲ့ကလားငိုကြယူကြတာပဲသူတို့တွေတူတက်တယောက်တည်းတကောင်ကျက်တမျက်နာနေမယ်ဆိုရင်ပြုစုဆိုခင်ဗျားတို့ငိုကြွေးကြလို့တော့မတယ်လဲသို့သောတကောင်ကျက်ကြတော့နေနိုင်ခဲ့တယ်နော်နေနိုင်ခဲ့တယ်အဲ့တော့ချစ်ခင်ပေါင်းတဲ့ဆက်စားခြင်းကကွယ်ကွယ်နောက်ဆုံးကြည့်ရတကဥစ္စာစင်းမြင့်ပေါ်များခြင်းကရိုးရနောက်ဆုံးကြည့်ရတကနှုတ်နယ်ရုပ်စင်းပြိုမြင့်ခြင်းကအိုးမင်းနောက်ဆုံးကြည့်ရတကဝိညာဉ်ထင်းလင်းသက်ခြင်းခြင်းကသိခြင်းနောက်ဆုံးကြည့်ရတကကြည်သာခြင်းပြချမ်းသာကြသည်ဒုက္ခနောက်ဆုံးရှိရသည်တကားခုမင်ခဏချင်းလုံးအားလီတောကနောက်ဆုံးရှိရသည်တကားပွဲလေပြမချီမွန်ကြလီရှုပ်ချနောက်ဆုံးရှိရသည်တကားတဲ့ကြွကြောကြမာမနာလီလျှော့ချနောက်ဆုံးရှိရသည်တကားလောဒါလောကထဲမှာနေကြတဲ့လောကလောကီသူသားအပေါင်းတွေတွေ့ကြုံဆုံးခြင်းပဲအဲ့တော့လောကရန်တရားရှိပါလို့အောက်မိဒါပါအဲ့တော့လောကရန်လေမုံနဲ့ငရထနေပါပြီဟုတ်ပလားဥပြီးတော့နာပြီးတော့တီးပြီးတော့ဆိုတော့ဝဲဩကာဆိုတော့ဆိုင်နေပါပြီဒီလိုဒီအဲ့တော့နောက်တကားကြောက်ဆောင်လန်အတိုက်ဆိုတော့မရဏာတိတော့တည်ပြီးတော့ကြောက်ဆောင်လန်တိုက်လူတိုက်ချင်းဖြစ်နေပါပြီဒီခိုက်မှာပဲအရေးကြီးတက်တုပ်ရဲ့ပြီးတော့ဒီဘေးအနယ်ကလုကင်းမို့ရေးအမှန်တိမပြင်းပြင်းထန်ထန်ကြိုးစားမယ်အခါလေဥမှာအိမ်မုံနဲ့ငိုက်နေမှာအခါမဟုတ်ဘူးဒီလိုပေါက်ပေါက်ထားပါအဲ့တော့နောက်တစ်ခါစိတ်တက်ပြင်းပြမှာလဲသူတော်တွေကထမြောက်နေတာနော်နေ့တက်ကပြောညံပြောညံနဲ့စိတ်ထားလေးကဟိုစိတ်တက်ကဖြစ်နေမယ်ပြင့်နေမယ်ဆိုလို့ရှင်ဟုတ်လားသာနာကလည်းသိနေုံမှာပဲသာနာသိနေုံဝိရိယကလည်းညော့နေမှာပဲဘယ်လိုရော့ရော့ရဲရဲလေးနဲ့နှိပ်ပါတော့ကအရောက်တက်လှမ်းမယ်ဆိုရင်ဘယ်နည်းမှမပေါမြောက်နိုင်တကွအနှုရှင်နှုတာမထင်မြတ်ကြီးဟုတ်လားတရားပေါမြောက်ခါနေမှာမာပုရိသဝိတ္တရှစ်ပါးကြံစည်နေတဲ့မှာဟုတ်လားနှိပ်ပါတော့ကဆိုတာသီးတဲ့ဝိရိယရော့တဲ့ပုဂ္ဂိုလ်တွေကဟုတ်လားပန်းနေရောက်တာပန်းနေဌာနမဟုတ်ဝိရိယအားကြီးတဲ့ပုဂ္ဂိုလ်များရောက်နေတဲ့နေရာတတ္တတ္တမွေးပြကြပုဂ္ဂိုလ်တွေမရောက်နိုင်တဲ့နေရာတတ္တတ္တပြည်စုံတဲ့ပုဂ္ဂိုလ်မြတ်ရောက်နိုင်တဲ့နေရာမိမိရောနဲ့တတိပော့ဆတဲ့ပုဂ္ဂိုလ်တွေမရောက်နိုင်တဲ့နေရာတတိနဲ့ပြည်စုံတဲ့ပုဂ္ဂိုလ်မြတ်ရောက်နိုင်တဲ့နေရာတမာတိတွေကျိုးလူကျဲတဲ့နဲ့မပြည်စုံတဲ့ပုဂ္ဂိုလ်မြတ်မရောက်နိုင်တဲ့နေရာတမာတိနဲ့တီတီကြီးနဲ့ရောက်နိုင်တဲ့နေရာဒီလိုတွေကြံစီလိုက်တာတွေခုနှစ်ခုလောက်တော့တမ်းတော့ကြံစီနေတယ်ပေါ့နောက်ဆုံးတစ်ခုကျသူခင်ဗျားအဖြစ်ရထုတ်လို့မရကြဘူးဖះကဖြစ်စော်ပေးရတာပေါ့တန်တရာမှာဟုတ်ပလားအကျယ်မလဲအချင်းကြိုက်တဲ့ပုဂ္ဂိုလ်များမှာရောက်နေတဲ့နေရာတန်တရာဆိုတာပပင်းစားရဲ့ကြက်စားရနေရာကိုပပင်းစားဆိုတာတဏမာနဒိဋ္ဌိကိုပပင်းစားလို့ခေါ်သည်တန်တရာနေချက်တရားသုံးပါလို့အောင်မိထားပါဒီတန်တရာနေချက်တရားတွေကြက်စားရဟ
ဟုတ်လားအကျင့်မကျက်အကျဲလိုက်တဲ့ပုဂ္ဂိုလ်များမရောက်နိုင်တဲ့နေရာအကျဲမလဲအကျင့်ကျက်တဲ့ပုဂ္ဂိုလ်များမရောက်နိုင်တဲ့နေရာအဲ့ဒီချက်လေးဘုရားကဖြစ်စွာပေးရသည်အဲ့တော့မှကြိုးစားတဲ့ရဟန်းကိစ္စပြီးသွားတာသူတို့ဒီဒါမှစိတ်ကြကလည်းခင်ဗျားတို့တကယ်တရားလိုချင်စိတ်ကလေးပြင်းပြပြပြင်းပြပြထားပေးကြပါဒီသူတော်ကောင်းတရားမှာမပေါက်မြောက်လဲရလို့ချင်းငါတော့လူဖျားကျိုးမနှက်ပါဘူးကွာဆိုပေးကြလားသူတို့ကြိုးစားပေးရမှာအဲ့လူချင်းတူတူစင်းများများဖြစ်ဖို့အရေးမကြီးပါဘူးသူတို့ကောင်းကြီးတူဖို့တော့မပြစ်မလေးကြိုးစားကြမှာပေါ့သူတို့ကောင်းဖြစ်တဲ့ဘုံကပါရမီရှင်တွေကိုတော့ဘုခမယနေ့ချိန်ကမှယဟန္တာဆိုတော့ကအမတန်ရှာရှာပါပါဟုတ်ပလားအမတန်ကိုရှာရှာပါပါတရင်ကိုနာကျင်နေတဲ့အခါအဲ့တော့လေဒီဆရာတို့ဖဲတို့သုံးမသလိုသလိုရင်အဲ့တော့အသိကြီးအားထုတ်တဲ့ပုဂ္ဂိုလ်မျိုးတထောင်လောက်အားထုတ်ကြမယ်ဆိုရင်300တော့ပေါင်းမြောက်မှာအမှန်ပါပဲတရားလောက်အသိကြီးကြိုးစားတဲ့ပုဂ္ဂိုလ်တွေချင်း300တော့ပေါင်းမြောက်မှာပါပဲခုတော့အဲ့လိုယူဆရတဲ့ပုဂ္ဂိုလ်ကရှာမှရှာနေလို့ဘယ်နေရာမှာယန္နာဘယ်နေရာမှာယန္နာအစ်စ်မကရှာနေတာခုမဟာဗောဓိမြိုင်ဆရာတော်ကြီးလို့ပဲဟိုယန္နာလို့နာမည်ကျော်ကြနေတာတကယ်လက်တော်ထဲမှာတောရဆောက်တဲ့အတိကြီးအာထုံတဲ့ပုဂ္ဂိုလ်ကိုဘုံလို့ပြည့်တဲ့ကြားထဲမှာဝင်ဆမ်းမိတဲ့ကာလဟောပြောနေတဲ့ပုဂ္ဂိုလ်မျိုးမဟုတ်ဘူးသူတို့ဒီပြည့်တဲ့ကိုကြောက်သည်ပြည့်တဲ့ကိုရှောင်သည်တို့သူနေရာမှာဟိုနှမျိုးလှူခံသည်တဲ့ဒီနှမျိုးသူ့ကိုလှူကြပါတဲ့တမျိုးကသူ့စီမလာရတဲ့တို့တမျိုးလာပေါ်ကြတဲ့မလူရတယ်အဲ့မလာရမလူရဒီလိုဒီအဲ့တော့သူ့เจ้าဝါမှာစိုက်ပုတ်လေးချိန်တတ်တဲ့ဆိုတာပဲဒီလိုဒီအဲ့တော့ဘုန်းကြီးတို့ကြောင့်လည်းဖျားမှုတော့တောင်းကြေးမြောင်းထမ်းဆောင်ကြတော့ဖျားတက်တော်တရားရှိနေမယ်ဆိုရင်သူတို့တရားဘုရားချင်းမြင်နေမှာအမှန်ပါပဲအိုနာတိလို့စင်တဲ့ဖျားကအိုနာတိလို့ကြောင့်တရားတွေသိစားတယ်တွေဟောကြားချင်းမြင်နေမှာအမှန်ပါပဲနောက်တစ်ခါဖျားမရှိတော့ဖျားသားတော်တဲ့အစဉ်ဆက်ဒီတိဇာတဲ့ဝင်းကဟောကြားဆုံးမလာလိုက်တာတဘာပြီတဘာတဘာရီပြီတဘာဟောတော်သူကြီးတို့ရေမဟုတ်ဆရာတော်ပဲဟောကြားဆုံးမသွားပါပြီအကေတန်တို့ကြီးတို့ရေမဟုတ်ဆရာတော်ပဲဒါတက်တော်ညရှိနေမယ်ဆိုရင်သူတို့တိဇာတဲ့ဟောကြားဆုံးမပြီကလားမသိမှန်ပြီနေပါရောကေတင်တရားတွေဆုံးမဟောကြားနေမှာပါပဲတပည့်ကြီးတို့ရေဆရာတော်ပဲမရှိတဲ့နောက်ဘုန်းတို့တပည့်သားမြေတွေကပခုံးမြောက်တောင်ထမ်းဆောင်ပြီတကလားဆရာတော်ဖျားမြက်ရှိလို့ရင်ဆက်လက်ဟောကြားမယ်တိဇာတရားဖျားကိုရမေတက်တော်ညရှိနေမယ်ဆိုရင်ဆက်လက်ဟောကြားမယ်တိဇာတမျိုးပခုံးမြောက်တောင်ထောင်းဆောင်ပြီလဲဆက်တယ်ပြီကဝေငှပြီလို့ဟောကြားဆုံးမှနေပါပြီဟုတ်လားထိုက်တဲ့ပုံကိုယ်တွေတွေ့ကြသေးသည်သူတို့သဘောပေါက်ထားပါအဲ့တော့စိတ်တက်ကပြင်းပြမှမက်ဘုံညာကညာနေလို့သဘောပေါက်ထားပါသိတဲ့လေးတွေပြောညာပြောညာနဲ့ဟုတ်လားသံသာဝိရိယတွေသေးသေးနှုတ်နှုတ်လေးနဲ့ဝိရိယလေးမဖြစ်တော့အထုတ်နေလို့ဘယ်လိုလုပ်ပြီလဲမက်ဘုံနေပန်းရပြမြင်တော့မယ်လေတော့ဘုရားလက်ထက်မှာစ၍ယနေ့ချိန်တည်းအောင်သူတော်ကောင်းပတ်နဲ့အရောက်တက်လောင်းနေတဲ့မြည်သည့်အရိယာသူတော်ကောင်းမျိုးမစိုးဟုတ်လားပြောပြညံ့ညံ့သမားတယောက်မှမပါပါဘူးရော့ရော့ရဲသမားတယောက်မှမပါပါဘူးပေါတိပုစ္ဆာသမားတယောက်မှမပါပါဘူးအပြင်းတားအမှန်တင်းမလားအသိခံအထုတ်သေးတဲ့ပုံကိုယ်တွေပါပဲဒီလိုဒီအဲ့တော့ခမည်းတော်ကြာတော့မှဖုတ်တို့လည်းကြာတော့မှကိုယ့်လည်းကြာမှခါးလေးလွှဲပြီးတဲ့ကာလပြော့ပြော့လေးပေါ့ပေါ့လေးရော့ရော့လေးနဲ့ကြိုးစားနေကြမယ်ဆိုရင်ဖြစ်ချင်တာကသူတော်ကောင်းဟုတ်လားလုံနေတာကမရောက်နေတဲ့ဝီရိယလေးနဲ့မရောက်နေတဲ့ဇွဲလေးနဲ့မရောက်နေတဲ့လုံလာလေးနဲ့မရောက်နေတဲ့စိတ်ထားကလေးနဲ့ဘလို့ပြီလားဘုရားကျင့်တာနိုင်မယ်လေလေသူလိုပေါပေါထားပါဒါမှမဟုတ်ဝိရိယကအရင်ပြီလို့ရမယ်တရားမျိုးမမာသေးမရနိုင်ငါမနဲ့အသက်ပင်းသေးသေးတော့သူလိုသူလိုကြိုးစားကြမှာသူလိုဒီနောက်တကပညာညာထက်မြက်မယ်ဆိုလို့ချင်းလေမောင်မြင်တဲ့မှုမရှိဘူးဆိုပဲပညာဝတ္တကိဏမကာမနာသေးသတိပညာထက်တတ်မြင်မယ်ဆိုရင်မောင်မြင်တဲ့မှုမရှိသို့သောခမည်းကျူလက်တကဟုတ်လားခန္ဓာလည်းသိနှုတ်လာတဲ့အခါသာပေါ်တဲ့အစပါတဲ့အစီဩတာလေးခန့်ချောင်းနေတဲ့အခါဉာဏ်ပညာတဲ့အဲတိတ်ခေါ်လာကြမှာဗောတဲ့ဖျားတဲ့ကပုံကိုယ်တွေကိုညံ့ရမှာလိုက်မမိညာပါလေဝိဒိယနဲ့အစားထုတ်ပြီးလဲကြိုးစားမယ်ဆိုရင်မဖြစ်နိုင်မေးဘူးလားဖြစ်နိုင်ပါဘူးဘယ်လူလူလက်ခင်ဗျားတို့စဉ်းစားကြပါဦးဟုတ်ဘူးလားအဲ့တော့ဘယ်လိုပဲဖြစ်ဖြစ်သူတော်ကောင်းဖြစ်တဲ့ဘုန်းရှင်ကံကျင်ပါရမီရှင်တို့သူတော်ကောင်းအစ်ဖြစ်တဲ့တစ္ဆာတဲ့နဲ့တွေ့ကြုံဆုံးသီးခွင့်ရနေရပါပြီတိဇာတရားနာကြားတဲ့ပုဂ္ဂိုလ်တိုင်းတို့ဒီခဲလို့ဇွဲဝိရိယတဲ့လုံလောက်အသုံးချပြီးတဲ့ကလားသူတော်ကောင်းပတ်တယ်မရောမခြင်းအမနိမ့်ပြီးတော့ကြိုးစားနေကြမယ်ဆိုရင်ဘသူတဲ့ဥတ္တမပေါက်မြတ်တဲ့ပုဂ္ဂိုလ်ဒီထက်မှတရားမှမပေါက်လို့အမိတာပါကြိုးစားရတဲ့တတ္တိမွေးဖို့ပဲလိုရင်းလို့သဘောပေါက်ထားပါပညာညာညံ့ခြင်းညံ့ဖြစ်တာကိုရင်မဲရှာပြီးလို့ရုပ်မဲဖွဲ့ပြီးတော့ဆင်ခြင်ပေးမနေကြပါနဲ့ကြိုးစားကဖျားဖြစ်နေတော့ဒီနေရာမှာအသုံးချမယ်အခါတတ္တိပြောင်းလို့အထုတ်နေရင်သူတော်ကောင်းပတ်နေတော့မရောက်ခံနေရိုးလာပေါ့ဟုတ်လားတတိကြောင်းနေကြမယ်ဆိုဘယ်လိုလိုကြောင်းနေတော့မလဲလေဘယ်လိုပေါက်တာပါဒါမှမဟုတ်ကဲတတိပြောင်းတဲ့ပုံကိုယ်တွေပေါက်မြောသွားကြပြီတတိကြောင်းတဲ့ပုံကိုယ်တွေဥပိ္ပေတော့နာပိ္ပေတော့တကပါကြံရင်ကြပြီ
တပည့်ခဲကြံရတဲ့ထဲမှာနေကြညာလားပေါ့မြောက်ထဲမှာပါကြညာလေးသလားအဲအဲ့တော့အကောင်းမဖြေကြမှာဘောဟုတ်ဗလားဘယ်အညာခံပါမလဲအများကြတဲ့တော့ကွာအဆက်ကွဲဘယ်ခံမမလဲဟုတ်ဗလားတတိကြောင်းနေတဲ့မှာတို့မပါအပါမခံနိုင်ဘူးတတိပြောင်းနေတဲ့မှာအထုတ်လိုက်မယ်တကယ်တော့အစ်သေးကြီးအထုတ်ရကြပါမလားဆိုတော့တကယ်တော့အသေးခံပြီးတော့သူတို့ကောင်းမနဲ့မြောင်ပြင်းအထုတ်နိုင်ကြပါမလားဆိုတော့ဩအတန်နဲ့တိတ်သွားတယ်နော်ဒါလို့လေအဲ့တော့ခင်ဗျားတို့ဒီနီးနဲ့ဒီပုံနဲ့ဟုတ်လားဒီလိုင်းနဲ့ဒီလေးနဲ့ဒီလေးလေးနဲ့ဒီဒီပုံစံနဲ့လှော်ခါနေတော့ဘယ်လိုလုပ်ပေးလဲဟိုဘက်ကရောက်နိုင်ပြမြင်တော့မတယ်လေဒီလိုပဲပေါက်ထားကြပါဒါအဓိပတိပစ္စည်းနဲ့ပတ်သက်ပြီလားတော့ဘုရားလောင်းမြတ်ပါရမီဖြည့်ရာအခါကာလမှာဟုတ်လားအဓိပတိတစ်ခုတစ်ခုနဲ့ပါရမီဖြည့်ခဲ့သည်တိမီမင်းသားလေးကြတော့အဋ္ဌံပါရမီအဓိပတိနဲ့ဟုတ်လားပါရမီဖြည့်ခဲ့သည်သနကမင်းတို့ဝိရိယပါရမီအဓိပတိနဲ့ဟုတ်လားပါရမီဖြည့်ခဲ့သည်သူနာတာမလေးကြတော့လဲဟုတ်လားမေတ္တာပါရမီအဓိပတိနဲ့ပါရမီဖြည့်ခဲ့သည်ဒီလိုလေမဟောတရာကြတော့လဲပညာပါရမီအဓိပတိနဲ့ပါရမီဖြည့်ခဲ့သည်ဒီလိုလေအဲ့တော့အဓိပတိပါရမီတစ်ခုအဓိပတိအဓိပတိနဲ့ပါရမီဖြည့်ခဲ့လို့သူမတူတဲ့ယောက်ျားအဘာနေဖြစ်ပြီကလားဖះဆင်းနေလောကသူမှာပွင့်ထောင်းဘောတော့ပွင့်ထောင်းလို့ဘောတော့မှုသွားပါပြီခုအဲ့ဖះဆင်းသေးရဲ့အမွေနှစ်တွေတရားဆုံးမာတွေခမဲကျော်လိုက်နာကျင့်သုံးကြပဲဒေဝသားမြေတွေတွေအမွေချန်ထားကြပါပြီဒီလိုလေကိုယ်လည်းကျမနှွဲ့မနေကြပါသေးနဲ့ခနှွဲ့မနေကြပါသေးနဲ့ဒါအဓိပတိပစ္စည်း၄ပါးနဲ့ပတ်သက်ပြီးလားအနည်းငယ်ပြောသလိုပဲပေါက်ထားပါနောက်တစ်ခါဒီကုန်းချုပ်ကအာရမဏအဓိပတိအခုပြောတာသဟာတာအဓိပတိတည်နော်သဟာတာအဓိပတိဆိုတော့ဟိုစိတ်ကတော့စိတ်တာအဓိပတိကတော့ခန္ဓာဘဝရဲ့ဝိညာဉ်နဲ့ခန္ဓာအဓိပတိပေါ့နာမခန္ဓာလေးပါတကွတပြည့်နဲ့ကသဟာတာဝိညာဉ်နဲ့ခန္ဓာခန္ဓာအဓိပတိကဟုတ်ပလားသဟာတာအဓိပတိကိုဝိမာန်တောက်တဲ့ပညာကြတော့သင်္ခါရပညာကိုခန္ဓာဖွဲ့ပါစဉ်သင်္ခါရခန္ဓာသင်နာမခန္ဓာလေးပါတကွတပြည့်နဲ့ကသဟာသာတာပညာဆိုတဲ့နာမအဲသင်္ခါရခန္ဓာကအကြည့်ကဲကအဓိပတိတပြည့်သဟာသာတာအဓိပတိဒီလိုပေါပေါထားပါကုအာရမဏအဓိပတိလေးနည်းနည်းပြောကြအောင်အချိန်လေးကြာနေသေးတယ်အာရမဏအဓိပတိဆိုတော့အာယုန်တရားအာယုန်ငါးပါးကာမဂုဏ်တရားတွေကအဓိပတိအဓိပတိပင်နဲ့နေရာယူလာပြီးသို့လို့ရင်တတ္တဝါတွေမခံနိုင်ကြဘူးခမဲကြီးလိုပါမွားမပြောပါနဲ့ကာမဂုဏ်နဲ့အမနာဆက်စုပ်လုံးလို့ဘဝတိုင်းဘဝတိုင်းတောထွက်ပြီးတည်းကကြည်ကြံလာတဲ့ဘုရားကိုလိုမဲ့ဘုရားအလောင်းတော်ကြီးကြည်တန်ပပဝရီပပဝရီဟိုမိတ်မိတ်မမြတ်နဲ့မိတ်မချောမိတ်မလတ်နဲ့တလောကလုံးမှာစံတင်ရအောင်နှစ်ယောက်မရှိတဲ့မိတ်မမြတ်မိတ်မချောမိတ်မလတ်တွေ့ရတဲ့အခါကျဘုန်းတော်ဘုရားလောင်းကုသမင်းကြီးမင်းနေနိုင်ရဘူးဒီလိုတွေသူလိုချင်လို့လည်းမဟုတ်ပါဘူးဒီလိုတွေအရွယ်ရလို့ချိန်တိုင်းနေကြမိဘတွေမကြီးအဲ့တော့မိဟိုခမဲတော်မယ်တော်နတ်ရတော်လို့ကြီး तू ကတုတ်ထက်ပြီးတကရရည်တိယဟနဲ့တရားဓမ္မအထုမဲ့ပုဂ္ဂိုလ်သာနာပါကြတော့ဘုန်းကြီးတို့ဝိနည်းယဟမယူနော်ရည်တိကိုယဟန်လုပ်ပြီးဒီကလာအဲစိကကိုဝဲကြတဲ့အခါဒီလိုလေးအဲ့တော့မေတော်ကြီးကသတော်ရွယ်ရောက်ပြီးမိပြရှာမိပြလောက်ရှာပါဟုတ်မလို့ချင်းဘူးတုတ်ထက်မှာမေတော်ခမဲတော်မရှိလို့ရင်တုတ်ရဆောက်တည်တော့ယဟန်တရားအထုမဒီလိုလေးအဲ့ခဏခဏမေတော်ကြီးကနဘူးနဘူးနဇာလာပြီးကလာပြောလွန်အကြီးတော့ချွေရုပ်ကလေးလောက်ထားတယ်ဟောမဲတော့ဟောဒီချွေရုပ်လောက်လှတဲ့မိမမျိုးရရင်တော့တတော့အခါဌိနဆက်ခါမယ်ဒီလိုကိုမဲတော့ရဲ့လည်းသိတာပေါ့ငါသားဘုန်းရှင်ကရှင်မယ်ငါသားနဲ့ပါရမီဖြစ်ပဲရှိကိုရှိရမှာပေါ့အဲမတ်တာတိုင်မှာသွားပြီးကလာပပဝဒီနဲ့တွေ့တဲ့ခါရောဒူရှိရုပ်တဲ့အသက်ရှိနေတဲ့ကျန်လေတော့ချွေရုပ်ကအညာသားဖြစ်သွားတော့အသက်ရှိပပဝဒီကပူချောနေတာပေါ့ကြည်တန်းဒါတွေကိုအပြစ်မြင်ပြီးကလာစွန့်ခွာပြီးတော့တောရဆောက်တည်ခဲ့တဲ့ဖရာအလောင်းတော်ကြီးတကယ်တမ်းပပဝရင်တွေ့လျောမင်းနေနိုင်ရှာဘူးအဲသူ့ရဲ့သူ့ရဲ့ကတော့အဲ့ဘွားမှာဖះလောင်းကရုပ်ဆိုးနေနော်မျက်နှာမလဲကြောက်ပွားမှတွေပြန်နေဆိုထားတာကိုအဲဒါလို့ဆိုးတဲ့ရုပ်ရည်ကိုဟိုကမင်းသမီးလည်းမြင်လိုက်ရောတော်ပြီဒါလို့ရုပ်ဆိုးတဲ့မင်းသားတော့မပေါင်နိုင်ဘူးသူ့ရောသူ့တိုက်ပြီးပြန်သွားတော့ဖះလောင်းနဲ့လိုက်ရရှာတယ်ကြည်သာရှင်မင်းတို့နဲ့မအဲ့တော့မအဆတ်တဲ့အလုပ်တွေအဲ့တော့ဖះရတဲ့တုပ်တွေလောရဒူထံရက်တွေပြောတာပေါ့လေစပိုးမှုလို့လို့လို့ရဒီလိုဒီမိမျိုးစုံသူ့ကိုပြန်ပြီးတကလားဟိုချစ်နစ်ချစ်ကနစ်သက်လာဖို့ရေကြိုးစားလဲရတာဒါယူပိုင်ရောအဓိပတိထိုင်နေတော့ဖះလောင်းကြီးဒုက္ခရောက်နေပုံဒီလိုဒါမျိုးတွေအများကြီးပဲเนาะနောက်တခါတတရုံကအဓိပတိထိုင်နေပြန်တော့လဲကြီးတန်းဘုန်းတို့ဖះလောင်းမှာဂௌတိလာဆောင်းသမားဆိုတာအမတန်တခါတဲ့ဟိုနတ်သမီးတွေတောင်မှလာပြီးကလာဂௌတိလာဆောင်းသမားဖះလောင်းဂௌတိလာဆောင်းသမားတောင်တိခတ်လဲလို့ရှိရင်နတ်သမီးတော်မှာဆင်းလာပေကလာကကြခုံကြတဲ့သူတော်ကိုအဲဒီမှာဘုံခုနှစ်စင်းမှကြီးတဲ့သထေသမီးတော်ကလေဒီစောင့်မှနားထောင်ရင်းနဲ့
ญาติตะกองเนี่ยดูเยดิซ้องกันนี่หน้าถองเองเนี่ยตะกาเรอะแล้วเม็ดแม่มิบีก็ล่ะฉิตะลั้นตะลั้นสลั่นล่ะเลยดาพระเจ้าก็ลีก็มาหลุเซนแล้วจนเปลี่ยนจ้ะတော့เป็ดสีบาเลยยอตะอปั้นอ่ะดิปฏิไถ่เนบงตะถ่ายอย่างดิปฏิดูอ๋อไม่ทาบานอกจากพระองค์ดูโหบาละปุ้งนกะบลุปุ้งนกะบลุก็ชิงอุกุชิงอุกุนี่มาลาลอมเนาะอะปุ้งนกะบลุสิอีรันตะดีนะกะบิวมาเลยโซเลยเดอปั้นกู หน้าท้องเลยတော့จุรุญฉิติบาไส้กองไข้ตัวเลยโซราโกอะอตังอธิบดีตัดได้อย่างอธิบดีอะอารามนาอธิบดีหลุขอสิดิโลดิหน้าตะกาพุ้งโตตีริละงาตานาตะไม้มาเลยโอ้เยกันเนี่ยก็จาบ้านช่วยเนี่ยกะมะลีเดียวก็ตะชิ้นโซไลดากองกะซันเนี่ยเปลี่ยนตัวได้กูยีลีซันจูจาตัวเลยโซราโกดาอารามนาอธิบดีตัดได้อย่างอธิบดีดิโลดิหน้าตะกาคันน่ะอย่างอธิบดีก็တော့ โอ้ที่มนต์ดาดอมมาเตียเป็นเนี่ยอลาดาอกုံลุ้นดูเนี่ยไอ้สิทธิ์ดออสิทธิ์เป็นตัวชื่อได้ชื่อได้ไอ้นี่นั่นญาติเนี่ยเบ็ดจิ้งเนี่ยมามณีနိုင်มูเนี่ยไอ้ยောင်ตัวจ๋าล่ะเวอธิเนี่ยเนี่ยเนาะแหละหมู่เลยจายเลยดาอนั่นก็แหละหมู่เลยจายเลยดามะซ้าเวมะซ้าเวมณีနိုင်มูเนี่ยซ้าซ้าจะตัวละอสิทธิ์ดอดีปานนะเวเอ้ออเปญออกมาแหละแน่อยู่ฤเจอยู่ฤปุ้งนี่ดาเวตู้ตรุราตีเนี่ยงาดอเตมาหมုတ်บ่สุบิละ
တွေ့နော်ရတယုံဒီပတိကြတော့ပောရိဒါရဘောပောရိဒါရအင်္ဂုလိမာလာလောင်းပောရိဒါရဘောကြည်သာနတ်တော်နဲ့ဌိနန်းစည်းတိမ်နဲ့လူသားနဲ့လဲတယ်ကြည်သာသူ့ဘုရားကလူသားကဘလောက်တောင်အာရမဏပတိပိဖက်ထိုက်နေကြတယ်ဆိုတာဌိနန်းစည်းတိမ်စွန့်တယ်လူသားကမစွန့်နိုင်ဘူးသူတို့ဒါအာရမဏဒီပတိရဲ့ထက်မြက်ပုံးနေလို့သောပေါက်ဒါပါကျင်းနီးလို့ဘုံကြံနေနဲ့တက်တုတ်ရပြောနေပြီနော်နောက်တကဖုတ်တပါယုံဒီပတိအဲ့ဒါတော့ခမရတို့ကြာဘူးနာဝဲပင်စပါပြီရုပ်ကတော့သိုးလိုက်တာမရဘူးလားမာကလုံဆရာတော်ဘိတ်ဟောကြတဲ့အဲတရားဒေသနာတဲမှာရုပ်ကတော့သိုးလိုက်တာတဲ့နှစ်ပြမပြ तू ကတော့ပြန်အံ့ရလို့မဲတဲ့သို့သောဖုတ်တပါယုံဒီပတိကြတော့ तू နဲ့ထိလိုက်တွေ့လဲရင်တက်လိုက်သွားပြီတကယ်သို့ဆိုပဲဘယ်လိုလဲဆိုတော့ကိုယ်စဉ်းစားကြည့်ကြပေါ့ဗျာဟုတ်ပါလားဘုန်းတော်ဒါတွေပြောရတာနည်းနည်းပါးသက်ရှက်လာတယ်အဲ့ဒါဖုတ်တပါယုံဒီပတိဒါအာရမဏဒီပတိအောင်မိဒါပါအဲ့ဒါကိုရံရံဓမ္မကရုံကတ္တဝရေဓမ္မဥပ္ပေသနေစိတ်တသလေးကဓမ္မတီတီဓမ္မတီတံတီတံဓမ္မနာအတိပတိပိသေနာပိသောရံရံဓမ္မအချင်းချင်းအာယုံချောပါပြည်တိတရားတို့အကြောင်းပြည်တိတရားတို့သည်အကြောင်းပြည်တိတရားတို့ကရုံကတ္တဝအလေးများပြည့်၍စိတ်တသလေးသည်ကစိတ်စိတ်သိဟုသောရေဓမ္မအချင်းချင်းပိစုဝံကြိုးရသည်ဥပ္ပေသနေဖြစ်ကုန်၏တီတီဓမ္မထိုတို့အာယုံချောပါအကြောင်းပြည်တိတရားတို့သည်တီတံတီတံဓမ္မနာထိုတို့စေစေတသိက်သောပိစုပန်ဂျိုရရောအာရမအဒီပတိပိစေနာအကြီးကပြသောဒီပတိပိသာတတ်ဒီပြင်ပိစုဥပါကရောကျေးဇူးပြုရသည်ဟောဒီပြီဒါအဒီပတိပိသီဆုံးသွားပြီနော်ညနေကြတော့ဟိုအနန္တရပိစုနဲ့တမန္နာရပိစုနှစ်ပစ္စည်းလေးတွဲပြောကြရအောင်အဲ့တော့ဆိုလိုတာကတော့ဘယ်လိုပဲကြောင်းကျိုးတွေဆက်ဆက်ပြီးလာပြနေပြီမလဲဖရာတဲ့ရဲ့အလိုတော်ကတော့ခန္ဓာတို့ညံသိပြီလားအပြည့်မြောင်းအားထုတ်သေးရင်သာပဲပါအသေးလို့ရှင်တဲ့ဖရာကိုတို့ဒီဥပိနာပိတိပိတိတာလောကထဲမှာမရှိပါဘူးငါတို့ဘုရားတိသုမပွင့်တာမလို့ဘူးသဘဲတပည့်ခမတို့သူတော်ကောင်းတဲ့သူတော်ကောင်းတဲ့ဆိုတာကကိုယ်ခန္ဓာကအဆက်မပြတ်ဒရသာပြနေတခဏအသေးလေးကိုမြင်သားကြောင့်မြင်ပါအောင်အထုတ်ပေးကြပါဒီလိုအထုတ်နေကြယောဂီပုံမှုမျိုးကြတော့တပည့်အသေးလေးနဲ့ရင်ဆိုင်တွေ့ရညာပါလေဒီညာသမတုံးလို့သာရှိပါမလားရှိပါဘူးအဲမင်းခုမှသေးလိုက်မလို့ငတ်လာဘူးငတ်လာတော့ဖျက်ချောင်းနေတဲ့မင်းတက်သေးသေးတင်တာငါမြင်ဘူးလားပြီးသို့ပြီးတကယ်သို့တော့အသေးကိုရှင်နေရှိတာဝိပါဒနာလို့အောင်မိတာပါတို့တရားရှာခန္ဓာမှာတွေ့ခန္ဓာမှာပါတရားတွေရှိအပြည့်တရားတွေရှိအဲ့ပြည့်တရားတွေဘယ်မှာရှိခန္ဓာမှာရှိပါဘုရားခွဲကြည့်လို့ဘယ်သူနဲ့အတူနေခန္ဓာမှာရှိပါဘုရားတွေ့ရမှာတော့ခန္ဓာတွေ့ရမှာတော့အသေးတတိယအပြည့်ပြက်တဲ့သေတဲ့ချုပ်တဲ့ခန္ဓာကုန်တဲ့အတူတူပဲလို့သဘောထားပါတွေ့ကုတ်ခန္ဓာအဆက်ပြပြတသက်ပြနေတာခန္ဓာသဘောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ညာကမယ်ဖြစ်ဖြစ်ကဘာသစ္စာရှုတဲ့ညာကဘာသစ္စာဟောအမှန်ကုန်ပြီတော့အမစင်နေဘူးလားမဆင်းအဝိဇ္ဇာချုပ်မချုပ်ဘယ်အသေးကျုပ်ဘယ်အပြည့်ကျုပ်အမှန်မြင်တဲ့ညာလိုချင်မတယ်လဲမလို့ညာလိုချင်တဲ့လောဘတဏှာချုပ်မချုပ်ဝိဇ္ဇာတဏှာမူလနှပြချုပ်တော့ဘာသစ္စာသေးနေအကျိုးသစ္စာလားအကြောင်းသစ္စာလားအကြောင်းသဘုဒ္ဓသစ္စာသေးနေအကျိုးဝိနောဒဩနာတိတွေ့ကြကြည်ပါမလားတွေ့ခန္ဓာသောခန္ဓာပြောနေဖြစ်ဖြစ်ရှုတဲ့ညာကမယ်ဖြစ်ဖြစ်ကဘာသစ္စာရှုတဲ့ညာကဘာသစ္စာဝိဇ္ဇာကျုပ်တဏှာချုပ်သေးနေတဲ့ကဘာသစ္စာနောက်ခန္ဓာမလားပါကဘာသစ္စာ
ကဲချင်းတဲ့ဒီဘိညာဏနာပိုင်းတရားတော်ကြပါအောင်သူ